သာသနာတော်နှစ်2551ခုနှစ်ကောဇာတက္ကရာ1369ခုနှစ်တဇံမုံလပြည့်ကျော်ရှိရက်တက္ကရာ2009ခုဩဂုတ်လ6ရက်ရန်ကုန်တိုင်းသာကိတမြို့နယ်ကိုရက်ကွယ်နဝရလန်ပုံညာရမမုဂုပတနာကျောင်းတက်ကြီးတွင်မှစေခြင်းပါစေဖြစ်သောပင်စမခြင်းမြောက်မောဂဝိပဿနာရက်ရှိရက်တရာအထုစကံ19ရက်မြောက်နေ့ညနေပိုင်းတရားဖြစ်ဟောကြားအပ်သောလာလန်းကိုပြန်မြင်ပြီလားတရားတော်ဒီတရားတော်ကိုမဟောကြားမနာကြမီမှာတရားပန်းရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောဗျာဘုရားရှိခိုးနဲ့ရှိခိုးကြည်ညိုပါမယ်။လေးလေးစားစားအာရုံပြုထားကြပါ။နမောတတ္တယတောမဟိမတောယတ္တဓမ္မောနာ။နမောတတ္တယတောမဟိမတောယတ္တဓမ္မောနာ။နမောတတ္တယတောမဟိမတောယတ္တဓမ္မောနာ။ယတောမဟိမတောအကျင့်ဒါနပါရမီသီလပါရမီနှိက္ခမပါရမီပညာပါရမီဝရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခပါရမီတိဟုသောပါရမီ7ပါးပြား30များကျယ်အညီပါရမီတော်တို့ကိုဖြည့်ခြင်းတော်မူခဲ့သောတခောတိတိအစွမ်းကြောင့်ဝါဥစာပစ္စည်းကိုစွန်ခြင်းသမီးသားကိုစွန်ခြင်းဇနီးမယားကိုစွန်ခြင်းအင်္ဂါကြီးငယ်ကိုဆွန်ခြင်းအသက်ကိုဆွန်ခြင်းတည်းဟုသောဆွန်ခြင်းကြီးငါးပါးကိုဆွန်ခြင်းတည်းဟုသောတဘောတိတိအစွမ်းကြောင့်ဘာဒရဝါပောင်းရင်ကျိုးငါဖြစ်ခြင်းတော်မူခြင်းဆွေမျိုးပောင်းရင်ကျိုးငါဖြစ်ခြင်းတော်မူခြင်းဘုရားဖြစ်ကျိုးငါဖြစ်ခြင်းတော်မူခြင်းတည်းဟုသောစရိယာသုံးပါးကိုဖြစ်ခြင်းတော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါဒီဝါပုဒ္ဓမံကိလေသမံခန္ဓာမံမစ္ဆုမံပိသင်္ခါရမံတည်းဟုသောမံငါးပါးကိုအောင်မြင်တော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာပုရိအာနေဝိမာအိစေတိဋ္ဌေညာရှစ်ပါးဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတကောတိတိအစွမ်းကြောင့်ဝါမဟာပရဏဒုပရသတိယာကိုခန္ဓာရဏပင်မကြီးစွာ၆နှစ်ကြာကျင့်စွမ်းတော်မူခဲ့သောတကောတိတိအစွမ်းကြောင့်ယတဗုဒ္ဓတာတကုရှင်တိတ်ကြီးရှင်အကျင့်သက်သာလေးပါတရားသိမြင်ဖျားရှင်ကိုရောမြတ်ကြီးတန်တန်တော်၌ဓမ္မအဝိဇ္ဇာလည်းအယိမူလရှိသောထောင်ငါးယကိတိတာတိဟုသောအမိုက်မောင်းသည်နမကြံမကျွင့်ပြခြင်းမလားပြစီရသည်ဖြင့်လင်းမြပဲရှိတော်မူတော့ကြေတတဗုဒ္ဓတာတကုရှင်တိတိရှင်အဝိဇ္ဇာလင်အယိမူလရှိသောထောင်မရတိတိတာတိဟုသောမိုင်မောင်းကင်းစဉ်ထိုသစ္စာလေးပါးတရားသည်မြေဘုရားရှင်ကိုတော်မြတ်ကြီးအားမေသူတော်သူမြတ်လင်းနတ်တို့ဂျင်နာရံမျောဘုရားတပည့်တော်သည်နမောမင်္ဂလာဆန္ဒလည်းဥစ္စာ၌ကြည်စွာကောရောပူဇော်မြတ်တို့ကိုယ်ဝေဆုရစ်ရှိခိုးခြင်းသည်အထုနိညာမစဲအမြဲမကွာမစွာမသွေးဖြစ်ပါ၏ေမိနာဗုဒ္ဓပဏာမိနာဤသို့ဘုရားရှင်အားရှိခိုးကြောင်းဖြစ်သောပဏာမကုသိုလ်စေတနာကြောင့်မိမောင်သေးပင်အောင်ကျွေးတည်၍အောင်မြင်ရမျောဘုရားတပည့်တော်ဤ။ဟောတုံမကမောင်သေးပင်အောင်ကျွေးတည်၍အောင်မြင်ရမျော။ယန္တရတင်ဉာဏပရိသတ်ပုံတော်ကောင်းတို့ဤယထိတ်စီတထော။အကျဉ်ချင်းတို့ရှိရတော်နာသည့်ကောင်းကျိုးချမ်းသာပြည့်တည်မင်္ဂလာထွေထွေသည့်ယထိတ်ဇာတိယချင်းချင်းတို့ရှိရတော်နာသည့်အတိုင်းတမိတ်ဇတုထင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျင်ဤအံလောက်ချီအောင်ပြီးပြည့်စုံပါစေတည်ဘုရားရှင်ကိုရောမြတ်ကြီးကိုရှိခိုးကြည့်လို့ပြည်တဲ့နောက်ယနေ့ဒီတရားဓမ္မတွေကိုသင်ညာယူစားအားထုတ်နေကြတဲ့မိမိတို့အားလုံးကိုယ်ဆောင်နိုင်ခဲ့သမျှရောက်ခဲ့တဲ့အပိုင်းအဲ့ဒီရောက်တဲ့နေရာကနေကိုလာတဲ့လမ်းလေးကိုပြန်ပြီးတော့မြင်ပြီလားဆိုတဲ့ဒီအမေးပါပဲအဲ့ဒီအမြင်လေးကိုရပြီဆိုရင်ယနေ့ဉာဏ်စဉ်တွေနဲ့ဟောပြတဲ့နေရာမှာပရိသင်္ခာဆိုတဲ့ဉာဏ်ကိုရောက်တယ်လို့ဆုံးဖြတ်ချက်ချပါမိမိတို့ရဲ့အဲ့ဒီဉာဏ်လေးရဖို့အတွက်ကငါလမ်းလေးကိုပြန်သိရမယ်နော်ငါကိုပြန်သိရကိုတက်ခဲ့တဲ့လမ်းဒီဘလို့အနေထားနဲ့တက်လာတယ်ဘယ်လိုမြင်ခဲ့တယ်ဆိုတာလေးကိုပြန်ပြန်ပြီးသိနေတဲ့သဘောပါပဲအဲ့ဒီသိတဲ့အသည့်လေးကလည်းမရှိတာသိတာလားအရှိကိုသိနေတာလားအရှိကဘာနဲ့ပါ
အဲ့ဒီယုံနံဒီပင်ဖြစ်ပြီးဒီလားပြက်နေတာလားဖြစ်နေတာပါဖြစ်နေပြက်နေတဲ့ဓမ္မတွေကိုအစဉ်ဆက်မပြတ်သရောစင်များရှုပွားရင်းကနေပြီးတော့ဒီအသိကတစ်စင်းနဲ့တစ်စင်းမြင်လာလို့ဒီညာနေရောက်ပြီးဆိုရင်အဲ့ဒီအမြင်တွေကိုပြန်ပြန်ပြီးတော့တိနေတော့လည်းပဲဒီယုတ်ဒီနံဒီခန္ဓာကြီးရဲ့အကြောင်းတွေပေါ်မှာဟောဒါရီဟာဘေးဒီတင်းများပါလားဒါရီဟာကြောက်လန့်ပွဲတွေပါလားဒါရီဟာဒီစူးတွေနဲ့တူလိုက်တာဟောဟောဒီခြုံငယ်ကြီးပိတ်ကောင်းလာတဲ့တွေ့ငါတို့ဘာမှမြင်ပါလားလို့အဲ့ဒါလို့အများစုအနေနဲ့ခန္ဓာကိုသိလို့ကြည်တိုင်းကြည်တိုင်းမှာကိုယ်လာတဲ့လမ်းလေးကိုပြန်ပြန်မြင်မယ်ဆိုရင်တော့ကိုယ်တက်ခဲ့တဲ့လမ်းမမှန်ဘူးလားမှန်ပါအဲ့ဒါကြောင့်မလို့လာတဲ့လမ်းလေးပြန်မြင်ပြီလားဆိုတဲ့ဒီကောင်းစဉ်လေးနဲ့ယနေ့တော်စင်များကိုကျေးဇူးပြုတော်ပရိသတ်သမုပ္ပါဆက်ရလေးကိုအခုသဘောပေါက်အောင်ပြန်ပြီးကြည့်ရင်လက်ရှိပစ္စုပန်မှာခန္ဓာမရဘူးလားရထားတဲ့ခန္ဓာဒီဟောဒီဇာတိကစပြီးသရဏနဲ့နေမရဏလက်တွင်ကိုမသက်ဆင်းရဘူးလားခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းမှာဒီအစဉ်သွားမှာပဲအဲ့ဒီအစဉ်သွားတဲ့အခါမှာအော်ငါတို့ဝေဒီဟောဒီခန္ဓာဒီအတိတ်တုန်းကလည်းဇာတိနဲ့နေခဲ့ရတဲ့သရဏလက်တွင်မှာနေခဲ့ရတဲ့မရဏလက်တွင်တက်ဆင်းပြီးတော့လည်းပဲဒီနေ့ခန္ဓာဆိုတဲ့ဒုက္ခဆက်မခံရဘူးလားအဲ့ဒါတွေကိုပြန်ကြည့်ရင်အတိတ်ကလည်းဇာတိနဲ့ဆက်ခဲ့ပါတယ်ဇာတိဒီမသိခဲ့ဘူးလားသရဏနဲ့နေခဲ့ရတဲ့သရဏရဲ့နေဆံမှုအောက်မှာနေခဲ့ရတဲ့အတွက်သရဏဘေးကမသိခဲ့ဘူးလားသရဏဝါဒီတယောက်မှချန်သေးဝဲဝင်ရတာကဘယ်ဘေးသိခဲ့တာအတိတ်ကလည်းပဲအဲ့ဒါလိုသာတိပေဒီသရံပေဒီမရဏပေဒီဘေးမျိုးစုံသင်ခဲ့တဲ့သဘောဟာပါရလို့တခဏရလို့ဒီပေဒီကနေဝိုင်းဝိုင်းလေလို့အနိစ္စခံရတယ်လို့ယံသူမျိုး၅ပါးပြီးလဲအတိတ်ကမကြုံခဲ့ဘူးလားပါရလို့ကြုံတာအခန္ဓာရလို့ကြုံရတဲ့အဲ့ဒီဘေးဒီရဲ့နှိမ့်စက်မှုအောက်မှာအလဲလဲကွက်ကွက်နဲ့သိပွဲဝင်ပြီးဒုက္ခကြီးစွာနဲ့နေခဲ့ရတဲ့ဆင်းရဲမှုယနေ့ပြစ္ဆုတ်ကမှလွတ်ပလန်းပြီးတော့လေဒီဒုက္ခပြန်ကြုံပြီရတယ်အဲ့ဒါကိုကြည့်ချင်းအပြင်အော်အတိတ်ကလည်းကြောက်เสียလန့်เสียပါလားပစ္စုပန်မှာလည်းပဲတစ်ဆက်ကလေးမှတာယာဆရာမရှိတဲ့ကြောက်เสียလန့်เสียပါလားဆိုတော့ကြောက်ပဲလန့်ပဲတော့မြင်မလာဘူးလားအဲ့ဒါကလန့်လန့်ပြန်သိမှနော်လန့်လန့်ကိုမသိရင်လန့်လန့်ကနှိမ့်စက်ခဲ့တဲ့ဟာတွေလည်းမမြင်ပါဘူးပစ္စုပန်မှာခံရတဲ့ဒုက္ခလည်းမြင်မှာမဟုတ်ဘူးအဲ့ဒါကြောင့်မလို့ခံခဲ့ရတဲ့ဒုက္ခတွေမှများကိုလာခဲ့တဲ့လမ်းကိုပြန်ကြည့်ရင်ငါတို့ဒီသီးခန္ဓာရတဲ့အတွက်ဇာတိဒုက္ခတွေသင်ခဲ့ပါသည်သရဒုက္ခနဲ့နေခဲ့ရပါသည်မရဏဒုက္ခတွေလည်းဝိုင်းဝိုင်းလည်ပြီးလက်ဆက်ခံခဲ့ရလို့ဘဝတစ်ခုတစ်ခုအဆုံးတစ်ပိုင်းဆုံးတစ်ပိုင်းမှာဒုက္ခနဲ့ကြီးပဲအဆုံးသတ်ခဲ့ပြန်ဆတော့လေဒုက္ခနဲ့ပြန်မဆာဘူးလားဘာနဲ့ဆုံးမြန်လဲကဲဇာတိတစ်ခုရတော့ဘာနဲ့ပြန်ဆတန်တရာထဲမှာဒုက္ခနဲ့ဒုက္ခလက်လက်လောက်ရတာကပျော်စရာလားကြောက်စရာလားလာလမ်းမြင်မှာဒီသဘောပေါ်တာဘေးဒီကိုလည်းမြင်ပါတယ်တဲ့ကြောက်ွက်လန်းကြီးလည်းမြင်ပါတယ်အဲ့ဒီလိုကြောက်စရာတွေကြီးပဲဒုက္ခနဲ့ဒုက္ခဆင်းနေတာဒီဘေးမျိုးစုံနဲ့ကြုံပြီးတော့မှဒုက္ခဒုက္ခတွေရောက်ပြရတာဒီတခြားမဟုတ်ဘူးကွာတဲ့ဟောဒီခန္ဓာတွေရဲ့ဘေးမျိုးစုံရဲ့နှိမ့်စက်မှုဒုက္ခတွေကြုံတွေ့နေရတဲ့ဒုက္ခဆင်းရဲတွေဒါတွေကိုမသိမမြင်အဝိဇ္ဇာကဖုံးနေပြတ်ကြမလို့ဟုတ်တင်ပြီးဘုံဘဝတွေမှာตายာစရာလို့ထင်ခဲ့တဲ့တဏှာရဲ့ตายာပွဲအောက်မှာလည်းပဲယနေ့သတော်စင်များကစူးထဲမှာအထုခံခဲ့ရတယ်ဘာတွေနဲ့အထုခံခဲ့ရရရှိကြတဲ့ဘုံဘဝတွေရောက်နေတဲ့ခန္ဓာတွေအဲ့ဓာတွေအပေါ်မှာตายာတက်မဲ့နေသည်မြဘာထုခံရ။ဒီစူးထုခံရတော့လည်းသက်သာလား။အနိစ္စခံရတော့လည်းဒုက္ခခံရဘူးလား။ဘေးတွေကြုံတော့လည်းဒုက္ခတွေမတွေ့ရဘူးလား။အခုလည်းပဲဒီဒုက္ခတွေတွေ့နေရတဲ့ကြားထဲမှာတခါလာပြီးတော့ตายာစရာတွေအောက်မိပြီးတော့ကိလေသာအမြောက်နေမြန်ကိုယ့်ရဲ့တန်တန်ထထထထပြီးတော့မှဆင်ခဲပွားနေမယ်ဆိုရင်အော်စူးကြုံနေငါတို့ရောက်နေတာပြီ။ဘယ်တဲ့ရောက်နေတာ။ကံမြင်လို့ရင်တော့စူးတော့မှာပဲနော်တက်တာစရာတစ်ခါမှမရှိတာဒီပင်ခန္ဓာရဲ့သဘောမှန်လုံးလုံးဗာပစ္စာလာလန်းပြန်ကြည့်ရင်မြင်မှုလားမြင်လားအဲ့ဒါလိုမြင်ရတာကိုပြန်ကြည့်တော့ငါတို့တရားတွေနာတရားတွေအထုတ်လို့မြင်တာပါတရားသာမဏတရားတွေအမထုတ်ဘူးဆိုရင်ယနေ့သောစင်များကိုတဲ့အဝိဇ္ဇာဆိုတဲ့ခြုံကြီးကအုပ်ထားပြန်ပြီဘာကအုပ်အဝိဇ္ဇာခြုံကြီးကအုပ်ထားတော့အမှောင်တုအကိုရောက်နေကြဒါကြောင့်မလို့လာရလန့်ပြန်ကြည့်မြင်လားမြင်ပါဘူး။ရောက်နေတဲ့နေသက်မှုတွေရဲ့ဒုက္ခကိုတွေ့လားမြင်ပါဘူး။ဘယ်သေးရောက်နေလို့မြင်ပါဘူး။အဝိဇ္ဇာချုပ်ကြီးကပိတ်ဖုံးထားတဲ့အတွက်မမြင်ပါဘူး။အဲ့ဒီမမြင်တာကိုလာရလန့်ကိုအခုဖော်ဟောသွားလို့ကိုယ်လာရလန့်ကြီးရဲ့ပြိဿသုံးပါအကြောင်းလေးတွေကိုပြန်ပြောင်းပြီးတော့များနောက်ကျောင်းကိုတတိချလိုက်ရင်ဒီသဘောတွေမပေါ်ဘူးလားမပေါ်ပါဘူး။
အဲ့ဒါတွေကိုပြန်ကြည့်တဲ့အခါမှာအဝိဇ္ဇာအုပ်ချုပ်နေသမျှဒုက္ခကိုမမြင်နိုင်စမှုတွေမတွေ့ဘီးတွေရဲ့အန္တရာယ်ကိုလည်းမတွေ့တဲ့အတွက်ကြောင့်မလို့သာယာဘွယ်လို့ထင်လို့စူးတွေရဲ့ထိုးမှုအောက်မှာလည်းပဲဆင်းရဲဒုက္ခတွေမျိုးမျိုးရောက်ခဲ့ပြီးပြီအဲ့လိုစူးတွေထုတ်ခံပြီးတော့များနှိမ့်ဆက်ခံရတဲ့ဘဝနဲ့သိသာသိသွားခဲ့ရင်ကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာဒါကြောင့်မလို့ပြန်ကြည့်လိုက်ပါကာမဘဝပစ္စယာဒီဇာတိဒီသူခိဇာတိလားအပေဇာတိလားအဲ့တော့တဆင့်ပြန်ပြီးကြည့်လိုက်ပါတဲ့အဝိဇ္ဇာအုပ်ချုပ်ပြီးတော့အတ္တနာရဲ့အချုပ်မျိုးအောက်မှာဘေးတွေကိုလည်းမမြင်မိမိတို့ရဲ့ကြောက်စရာကောင်းတဲ့အဖြစ်ဒီဒုက္ခနဲ့ဒုက္ခလည်းလုံးထားလည်းမသိစူးကြုံနေမှနေရတဲ့အဖြစ်ဆုံးအဝိဇ္ဇာအမောင်တို့ရဲ့ခြုံထဲမှာပိတ်ဖုံးပြီးတော့မှခံနေရတဲ့အမောင်ကြောင်ဒါတွေကိုမသိတဲ့အတွက်ကြောင့်မလို့မင်းတို့လုပ်နေတဲ့များအလုပ်တွေမှန်တယ်များကွာတဲ့အထက်တက်တဲ့လမ်းမဟုတ်ပါတဲ့ဘုံမတက်တာသူဂရိဘုံတက်နိုင်မှာမလားသူဂရိဘုံမတက်နိုင်နိဗ္ဗာန်ကိုရောက်မလားခန္ဓာကိုယ်မှအမှန်မသိတဲ့ဝိဇ္ဇာဘုံကြီးတဏှာရဲ့အချုပ်မျိုးအောက်မှာရောက်နေမှတော့ခန္ဓာဒုက္ခပျောက်သွားပြီအဲ့တော့ဘုံဘဝချမ်းသာတယ်လို့ထင်ပြီးတော့အဲ့ဓာတွေပေါ်မှာခန္ဓာဒုက္ခတွေမမြင်နေတဲ့ကြောင့်မို့ဘေးတွေကိုမတွေ့ရတော့ตายရတဲ့တဏှာကကိုယ့်ကိုချော့ထားလိုက်တော့စူးတွေထိုးလို့ထိုးမှန်းမသိပြန်ဘူးအဲ့ဓာကဘယ်ထဲရောက်နေလို့ခြုံနေရောက်နေလို့အဝိဇ္ဇာခြုံအဲ့ဒီခြုံနေရောက်တဲ့အတွက်ကြောင့်မလို့လုတ်သမျှတဲ့ကာယကံတွေကံတွေနဲ့လုတ်ကြဝစီကံนี่ပြောကြပါတယ်မနောကံนี่ကြံကြပါတယ်တဏှာနဲ့အုပ်ချုပ်တဲ့သုထုခံနဲ့ဒေါသနဲ့အုပ်ချုပ်တဲ့သုထုခံနဲ့မောဟနဲ့အုပ်ချုပ်တဲ့သုထုခံနဲ့တောကဟိတိဘာတွေနဲ့အုပ်ချုပ်ပြီးတော့သုထုခံပြီးလုတ်ခဲ့တဲ့ကံတွေဒီကံကောင်းလားကံဆိုးလားကံဆိုးပါဘုရားအချက်တည်းလမ်းဟုတ်သလားဟုတ်ပါဘုရားတစ်ချက်လေးမှမဟုတ်ဘူးအပယ်လေးပါးကသာကြာနေတဲ့နန်းသူကြီးပါလားဆိုတာကိုပြန်ပြောင်းလို့ဉာဏ်ကြည့်လိုက်ရင်ရှေ့ကြခဲ့တဲ့သံဃာမှာတက်ဖွယ်လမ်းမတွေ့ခဲ့ရတာကအမောင်ဖုံးထားတဲ့ခြုံကြီးတဲ့ရောက်နေလို့အဲ့ဒီနေ့ဒီကြောင့်မရှင်းရဘူးလားရှင်းရမှာရှင်းရပါဘူးခင်ဗျအခုတရားဓမ္မတွေအားထုတ်တယ်ဆိုတာဘာလုပ်နေတာရှင်းရပါဘူးခင်ဗျအဲ့ဒါတွေကိုပြန်ကြည့်တော့ဟောဒီခန္ဓာကိုယ်ကြီးရတာကဒုက္ခသစ္စာပြောလိုက်ပါဒုက္ခသစ္စာတို့ဆိုတာကဆက်ဆုပ်เสียခဆိုတာကသစ္စာကဆက်ဆုပ်เสียအသုံးမကျเสียအမှန်ကိုဘာသစ္စာလို့ပြောရတာတဲ့ခန္ဓာကိုယ်ကဒီသဘောမရှိဘူးလားရှင်းပါဘူးအဆက်ဆုပ်ပွဲအပြစ်ပါတဲ့ရွန်ရှာပွဲအတိတဲ့ဟောဒီခန္ဓာကိုယ်ကြီးထဲမှာသိချာကြည့်လိုက်ရင်သာယာပွဲမြူမြတ်မပါဘူးမိမိတို့ရဲ့ခန္ဓာကိုယ်ကြီးထဲမှာအတွင်းကိုအပြင်ကိုအတွင်းလုတ်ဖြစ်စမ်းမှာအတွင်းထဲကတရုတ်တွေဟာရစရာမရှိတော့အောင်ပုံနံညီလောင်လာတဲ့အကြီးတွေဆွဲဆွဲနဲ့ပေါ်မလာဘူးလားအဲ့ဒါဒီပြင်သာယာပွဲကင်းမဲ့လုံးလုံးဘာသစ္စာသာယာပွဲကင်းမဲ့တဲ့ဆိုကြတဲ့ဘဝသက်သက်ဆရာအတိကောမပေါ်ဘူးလားရတာတဲ့ဘဝကြီးဒီတိုင်းကြီးပဲဒါကြောင့်မို့ပြန်ပြီးတော့များအဲ့ဒီလမ်းလေးကိုမျှော်ကြည့်လိုက်ရင်ယနေ့တော်စင်များသိရမယ့်အသည့်လေးကဆက်ဆုပ်စရာကောင်းလာတဲ့အဖြစ်ကိုမြင်သွားပြီ။အဲ့လိုမြင်ရင်သာယာပွဲလေးကင်းမသွားဘူးလား။ကင်းပါဘူး။တဏ္ဍပယ်တတ်နိုင်တဲ့စွမ်းအားပေါ်လာပြီနော်။အခုတော့တဏ္ဍနဲ့ဒီပဲလုံပြီးတော့သံတရာထဲမှာရှေ့ကြခဲ့လို့ယနေ့ပြစ်ထုတ်ပန်းနေအောင်မခွဲနိုင်မခွာရဲနဲ့ဒီတဏ္ဍရဲ့အချုပ်မြုပ်အောက်မှာဘာကြောင့်များပါနေလဲမေးတော့ခန္ဓာကနှိမ့်ဆက်ပြီးပြနေတဲ့ဒုက္ခနဲ့မမြင်ရွှေချပွဲအတိပြနေတဲ့ဆက်ဆုပ်စရာကိုလည်းမတွေ့ဘသူဖုံးထားတာဘာမြင့်ခြုံကပါလားထူလားထူပါဘူးခင်ဗျာအဲ့ဒီထူတယ်တည်းမှာပျော်လားပါတယ်တည်းပျော်လားပဲနဲ့ပျော်ကြအဲ့ဒါဆိုလဲယုံမနေနဲ့တော့ထူတယ်တည်းပျော်မှာတော့ယုံမနေနဲ့တော့အဝိဇ္ဇာထူကြီးကထူလုံးမာတဲ့ခြုံကြီးကထူလုံးနဲ့တွေ့ကြမလို့ယနေ့ဆက်ဆုပ်ပြရာကောင်းတဲ့ခန္ဓာကပြနေတဲ့ဓဝရကိုးပေါက်ကကြတဲ့အရာတွေဘာတစ်ခုမှตายရွယ်မရှိပါလားလို့နေ့စဉ်မပြောဘူးလားဆက်ပြောသမျှကိုတော့မကြည့်ရဘူးလားမေးတော့မမြင်တာဘသူဖုံးဘသူကချော့တာဟောဒါကြောင့်မလို့ခန္ဓာရပြနေတဲ့နှိမ့်ဆက်မှုတွေရဲ့အောက်မှာရွန်ချာစရာအတိနဲ့ပြည့်နေတဲ့ခန္ဓာကိုယ်ကြီးကိုတစ်စက်မှမမြင်တဲ့အတွက်ကြောင့်မလို့စူးတွေကထိုးကျင်တိုင်းထိုးခဲ့ပါသည်။ဟောလမ်းကကျန်းလားချောမွေလား။ဒါကြောင့်ဒီလမ်းကြီးကိုကြည့်ပါကျန်းတန်းလို့မာသည်။ကိုလာခဲ့တဲ့လမ်းချောမွေလားကျန်းတန်းလား။ကျန်းတန်းလို့လည်းဘာသစ္စာ။ကဲစင်ရဲ့ကျန်းမှန်တရားတွေမပေါ်လာဘူးလား။ဒီလမ်းကြီးကသိုးလာပါတယ်ဆက်ဆုပ်ပါတယ်ကြမ်းကြမ်းပါတယ်လို့ပြောတော့ตาရပွင့်မဟုတ်တာတော့မပေါ်သွားဘူးလားကဲအဲ့လိုဆိုရင်ဟောဒီခန္ဓာကိုယ်ထဲမှာကြည့်လိုက်စမ်းပါဇာတိဒုက္ခနဲ့နေရာတုံးကလည်းအမိဝမ်းနဲ့အောင့်တဲ့နေရာမှာตาရပွင့်ပါလားအစဇာတိကိုဘာသစ္စာလို့ဟောနှိမ့်ဆက်မှုတွေပေါ်လွင်လို့ဒုက္ခသစ္စာဆိုတော့စရတဲ့ခန္ဓာကိုယ်ကစင်ရဲ့ခြင်းအမှန်တရားလို့ခေါ်နေပါပြီအဲ့ဒီကနေလွန်မြောက်လို့သရဏလက်တွင်ရောက်တော့လေပဲမိမိရဲ့စံတန်မှာအိုမင်းရောတည်တန်းအောင်အနစ်ဆက်ခံနေရတဲ့
ဒုက္ခဒုက္ခတွေနဲ့သာခန္ဓာကမပေါ်နေဘူးလားမပေါ်ပါဘူးအဲ့ဒီပေါ်ပြီးနှိမ့်ဆက်နေတဲ့ဇရာတရားကိုပဲဘုရားကပါလို့ဟောဒုက္ခပါဘူးဇရာနဲ့နေရတော့လေဒုက္ခလားဒုက္ခလားမပေါ်ပါဘူးအဲ့ဒီကလွန်မြောက်ပြီးမရဏလက်တွင်ကိုနောက်ဆုံးအလိုက်တော့နေပဲတည်ပွဲဝင်ရတာဒီပင်ဒုက္ခလားဒုက္ခလားမပေါ်ပါဘူးအစအလေအဆုံးကိုကြည့်လိုက်သာတိနဲ့စတဲ့စကားနဲ့နေတဲ့မရဏလက်ပြမှာတက်ဆင်းရတော့အဆုံးမတက်ခဲ့ဘူးလားဘဝတစ်ခုတစ်ခုခန္ဓာရတိုင်းရတိုင်းမှာဘယ်ကစားဘာနဲ့နေတယ်ဓမ္မလန်းဆုံးအစအလယ်ဆုံးလို့သုံးပါမရှိဘူးလားပရိသတ်သုံးပါဆက်ရကိုကြည့်ရင်လည်းအတိတ်ပစ္စုပန်အနာဂတ်အစအလယ်ဆုံးမရှိဘူးလားအတိတ်ကစခဲ့တဲ့ပစ္စုပန်မှာထောင်လာတဲ့အနာဂတ်ကိုခီးဆက်။အဲဒီမိမိတို့ကအစလည်းဆုံး၃ပါးမှာပြိဿသုံးပါးဆက်ဝိုင်းနေကြည့်ရင်အတိတ်ကစခဲ့တာအဝိဇ္ဇာဥထုပ်ပြီးသင်္ခါရတွေနဲ့ခန္ဓာဒုက္ခမမြင်လို့စခဲ့ပြီးပြီ။အဲဒီစခဲ့တဲ့များဒုက္ခရောက်ဖို့ကြိုးဖြစ်တော့ဗာသစ္စာ။အဲသမုဒိယသစ္စာနဲ့စခဲ့ပါတဲ့ယနေ့ပစ္စုပန်မှာသူတုံငန်းငါအလုံးခန္ဓာတွေနဲ့ရနေပြီးတော့ဘုံဘဝတွေဘလောက်ပြည့်စုံပြည့်စုံဗာသစ္စာ။ဒီဒုက္ခတွေဘာနဲ့စလို့ရတာ။သမုဒိယနဲ့စလို့ဒုက္ခတွေရောက်ခဲ့တယ်။အဲ့ဒီဒုက္ခတွေကိုမသိဆင်းရဲခြင်းတွေကိုမမြင်ဒုက္ခနဲ့ဒုက္ခဆက်တဲ့ကြောက်ကြာဘေးကိုလည်းမတွေ့တဲ့အတွက်ကြောင့်မလို့သဘောကျပြီးတော့ဘာတွေပြန်လာ။သမုဒိယပြန်လာတော့ဘာပြန်ရ။အစကလည်းသမုဒိယနဲ့စခဲ့ပါတယ်။အလယ်မှာဒုက္ခနဲ့နေပြီးသမုဒိယတွေပြန်လို့ပြီးအနေကောကောင်းလား။အစကောကောင်းလား။အဆုံးသတ်တော့ကြည့်တော့ဘာနဲ့ဆုံး။အစကလည်းဒုက္ခဒီကြောင်းနဲ့စတယ်အလယ်မှာဒုက္ခကြီးနဲ့နေပြီးဒုက္ခတွေဖြစ်အောင်ပြန်လုပ်သည်အဆုံးသတ်တော့လည်းဒုက္ခနဲ့ဆုံးတယ်ဆိုတော့ဘယ်နေရာမြကောင်းဆိုတာပါတယ်ပါပါဘုရားဒီနေ့တို့ရှင်မြလူချမ်းသာကောင်းတယ်ပြောတယ်ကောင်းတာပါလားပါပါဘုရားနတ်ချမ်းသာကောင်းတယ်ပြောတာကောင်းတာတွေ့လားပါပါဘုရားနတ်ချမ်းသာလည်းအဝိဇ္ဇာအုပ်ချုပ်ပြီးတော့ပုံညာမိစေကာရနဲ့စခဲ့တယ်သမုဒ္ဒတ္တဆာနဲ့စတာကောင်းလားပါပါဘုရားနတ်ချမ်းသာလို့ပြောတယ်နတ်ခန္ဓာမရဘူးလားပါပါဘုရားပါတစ္ဆာပါပါဘုရားသာကိုကြည့်ချင်းအဖြစ်အစလည်းမကောင်းအလဲမှလည်းမကောင်းအဲမကောင်းတာကိုမကောင်းမှမသိတာကဘာလို့ပါလဲ။ဒါမြင့်ပိတ်ဖုံးတာတဲ့ခြုံကြီးကထုလုံးနေတဲ့အမှန်ကိုမမြင်တော့သဘောကျတဲ့ကဏ္ဍကြောင့်သမှုရကြီးပြန်ပေါ်ပြန်ပြီ။ဒါကြောင့်မလို့အဆုံးမတောင်ဒုက္ခတွေနဲ့ကြီးပဲမနေရဘူးလား။အစလည်းမကောင်းမှအလဲလည်းမကောင်းမှအဆုံးလည်းမကောင်းမှလားလို့သစ္စာတဲ့ဝေဖန်ပြီးတော့ပရိစ္ဆေသုံးပါးဆက်ရကိုအဝိုင်းပြေးပွားနဲ့လက်လိုက်တာအကောင်းတဏှာမှမမတွေ့ပါအဲ့ဒါတခြားလားလာခဲ့တဲ့လမ်းလားဒီစင်တိုင်းပါပဲအဲ့လိုလာခဲ့တဲ့လမ်းဒီတစ်ဆက်ကလေးမှမကောင်းပါလားလို့ယနေ့သဘောကျသွားရင်မိသူများဒီသဘောတွေကိုအလိုမရှိတော့ဘူးအခုတော့ကြည့်ပါတဲ့ဇာတိလည်းပဲစခဲ့တာဒုက္ခပါအလယ်မှာနေတဲ့သရာကလည်းဒုက္ခပါမရဏအဆုံးသတ်ကလည်းဒုက္ခပါဇာတိဒုက္ခသစ္စာသရာဒုက္ခသစ္စာမရဏဒုက္ခသစ္စာဒါကြောင့်အစလည်းဒုက္ခနဲ့စာအလေလေဒုက္ခနဲ့နေအဆုံးသတ်တဲ့ဒုက္ခနဲ့ဆုံးဒါကြောင့်ဒုက္ခညုံရမပါဘူးဆိုတာမပေါ်သွားဘူးလားကိုဖြတ်ကျော်ခဲ့တဲ့ဉာဏ်ကြီးကိုပြန်ကြည့်ရင်စင်းရဲစွာနဲ့လာခဲ့ရပါသည်ဘယ်လိုလာခဲ့ရဘေးတွေလည်းပဲမများဘူးလားကဲဒုက္ခနဲ့ဒုက္ခနဲ့သာအလေလေလို့ပြောပြီးကြောက်စရာတော့မကောင်းဘူးလားအဲ့ဒီတရားတွေကိုပြန်ကြည့်တဲ့အခါမှာမိမိတို့အတွက်ဟောဒီဒုက္ခဒုက္ခတွေဆက်နေတာဒီစူးစူးခံရလို့မြောက်လေထိုးခံရလို့ကိလေသာမှန်မြစူးညောင်းနေတူပါသည်အဲ့ဒီစူးညောင်းနေထိုးနေပါလားလို့မသိအောင်ခြုံနေရောက်ခဲ့ကြသည်ခြုံကအဝိဇ္ဇာဒါမြင်အဝိဇ္ဇာခြုံကြီးကလည်းမထူခဲ့ဘူးလားတခြားလားလာလန်းလားအဲ့ဒီပုဂ္ဂိုလ်ကြီးအဝိဇ္ဇာအုပ်ချုပ်တဏှာနဲ့လုံနေသည်များတော့ဩဒါရီဒီအထက်ကိုတက်တဲ့လမ်းမဟုတ်ပါတဲ့အောင်မလားအော်အကုသိုလ်ကိလေသာကိလေသာကိလေသာလောဘဒေါသမောဟနဲ့သာတောင်းကျမ်းနေတဲ့အတွက်ကြောင့်မလို့အပယ်လေးပုံသာလင်းကြပေါ်ရာရှိတဲ့အတွက်ကြောင့်မလို့အထက်တဲ့နန်းလည်းမဟုတ်ပါအဲ့ဒီနန်းနေဒီပင်ဟိဆက်ထုတ်ပြအတုံးမကြကြအမှန်နေဒီပဲဟိဒုက္ခသစ္စာကပုံမဖော်သွားဘူးလားကဲရှောက်လန်းခဲ့တဲ့နန်းတွေကိုပြန်ကြည့်တော့လည်းပဲစင်းရဲစွာနဲ့ရှောက်ခဲ့ရတာဒုက္ခမြင်ရမှာပါပါပါရဲ့လားဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဒါလို့သွားနေရတဲ့အတွက်ကြောင့်မလို့စိရဲစွာကောမသွားခဲ့ရဘူးလားအဲ့ဒီလမ်းကြီးသည်သူတော်ကောင်းတွေရဲ့သွားရလမ်းမဟုတ်ဘသူတွေရဲ့သွားရလမ်းသူတော်ကောင်းတွေရဲ့သွားရလမ်းမဟုတ်ပါဘူးတဲ့အဲ့ဒီသမှုရနဲ့ဒုက္ခသမှုရနဲ့ဒုက္ခလဲနေတာသည်သူတော်ကောင်းတွေရဲ့သွားရလမ်းမဟုတ်ဘူးမသူတော်တွေရဲ့မိဝဲရလမ်းဘသူတွေရဲ့မိဝဲရလမ်း
ကိုလန်းကိုပြန်မြင်ပြီလားမြင်ပါဗျာအဲတော့ကလေခုပေါ့နော်ကိုလန်းကိုမြင်ပြီလားမြင်ပါဗျာဘယ်တော့မှမြင်လိုက်တာခုမှမြင်လာလားလာလန်းလေးကိုပြန်ပြီးတော့မြင်စေချင်ပါတယ်အဲ့လိုမြင်မှလည်းပဲဒီဘုံဒီဘဝဒီခန္ဓာကိုသဘောမကျပါအဲ့ဒီလိုမြင်အောင်ကြည့်နိုင်ဖို့အရေးကလည်းအခုလက်ပြနေတာကစာအရာကဲစာတဲကတရားကတော့ယနေ့မိမိတို့အတွက်ကိုတမှုရိယနဲ့ဒုက္ခတမှုရိယနဲ့ဒုက္ခဒုက္ခနဲ့ဒုက္ခအလဲလဲလှုပ်ပုံတွေကိုပြီးပြင်အောင်ပြောသွားတော့စာထဲမှာရှိတဲ့တရားတော့သိမသွားဘူးလားသိပါပါဘုရားစာထဲမှာရှိတဲ့တရားကမှတ်တမ်းစာထဲမှာရှိတဲ့တရားကမှတ်တမ်းပါဘုရားကဲဒီမှတ်တမ်းရဲ့အရှိတွေကိုသိရင်ဗမာကြည့်မယ်ခန္ဓာထဲမှာရှိတဲ့တရားကိုကြည့်နိုင်ရင်တော့မိမိရဲ့တန်တန်မှာဝိပဿနာဉာဏ်မကိမ့်ဘူးလားမကိမ့်ပါဘူးဗျာ။ဟောဝိပဿနာဉာဏ်နဲ့ကိုယ့်ရဲ့တန်တန်တကယ်တမ်းကြည့်လိုက်ရင်ခန္ဓာထဲမှာရှိတဲ့တရားကိုတကယ်သိခဲ့တဲ့မြည်သူမဆိုလာလန်းကိုမြင်ပါလိမ့်မည်။ဘာလန်းမြင်ပါလိမ့်မည်။အခုတော့ပရိစ္ဆေသုံးပတ်နဲ့အခွဲ့တကြလက်ပြတော့ဒီလန်းလေးတော့မြင်သွားဘူးလားမြင်ပါဘူး။အခုလည်းပဲကိုယ်ခန္ဓာထဲမှာကိုရှုနေတဲ့တရားတွေကိုကိုကပြန်ကြည့်တဲ့အခါမှာအဲ့ဒါလိုမြင်ရင်နဲ့တန်ဖို့ရှိသွားပြီ။ယနေ့မိမိတို့ရဲ့တန်တန်မှာပြိသင်္ခါဉဏ်လေးကောင်းစွာကိမ့်မကိမ့်ရမရသဘောလေးပေါက်ပါအောင်ဆိုတာလေးကအရေးကြီးတယ်။ရှင်းဉဏ်ရှင်းဉဏ်တွေကိုတက်ပြီးတယ်ဆိုတာကဟောလိုက်ရင်လွယ်ပါတယ်။သို့တော်လည်းအပေါ်ယံလေးသိပြီးတော့အပေါ်ယံလေးပြီးသွားမယ်ဆိုရင်တော့ခန္ဓာဉဏ်ရောက်ပါမလား။ယနေ့ပြိကသင်္ကဉဏ်ကိုတော်တော်များများလက်လန်းလေးကိုသိရသိရဆိုတဲ့တရားဟာယုံနာဓမ္မတွေရဲ့အနိစ္စကိုတော့မသိဘူးလားသိပါပါဘုရားဒုက္ခအနတ္တကိုရောသိပါပါအဲ့လိုသိတဲ့နေရာမှာဒီပြိသင်္ကာကြတော့အမြင်ကျေလာပြီရှင်းရှင်းလင်းလင်းမြင်လာပြီပြီးပြီးပြင်းပြင်းသိလာပြီလို့ပြောမထားဘူးလားသိပါပါဒါရှင်းရှင်းလင်းလင်းမြင်ဖို့ပြီးပြီးပြင်းပြင်းသိဖို့အမြင်ကျေလာဖို့ကလက်လန်းလေးကိုပြန်မြင်တတ်ဖို့ပြန်ကြည့်တတ်ဖို့ပြန်သိအောင်ကြိုးစားဖို့ကအထူးအရေးကြီးတယ်အဲ့လိုသူရည်ကြည့်တယ်ဆိုတော့ခန္ဓာထဲမှာရှုခဲ့တဲ့တရားတွေပေါ်လာတဲ့ဓမ္မယုံနံတွေကိုကိုယ်နဲ့ဆက်ပြီးပေါ်လာတယ်လည်းပဲနေ့စဉ်နဲ့များပြောထားတာဆိုတော့သဘောတော့ပေါက်လောက်ပါပြီ။စိတ်နဲ့ဆက်ပြီးပေါ်တဲ့နန္ဓမတွေလည်းပဲအာယုံပြုပြီးတော့ရှုွက်တွေကိုလည်းပေါ်ပြထားတဲ့အတွက်တော်စင်များအတွက်လည်းသိကောင်းသိနိုင်ပါပြီ။အဲ့လိုသိပြီဆိုရင်ဒီလာလန်းလေးကိုကြည်တိုင်းကြည်တိုင်းမှာဒုက္ခမြန်ပါလား။ဒုက္ခဆက်သက်ပါလားလို့မြင်နေရင်အဲ့ဒီပုံကိုယ်ရဲ့တန်တန်မှာသိချာပြန်ကြည့်ဘေးတွေဝင်းရံနေတဲ့သဘောနဲ့ကွက်ကွက်ကွင်းကွင်းရှင်းလင်းသိလာလိမ့်မယ်။ခန္ဓာကိုယ်ကြီးရဲ့နှိမ့်ဆက်မှုတွေကကြောက်ွယ်လန့်ဘွယ်ပါလားဆိုတာကိုလည်းမမြင်ရဘူးလား။မမြင်ပါဘူးဗျာ။အဲ့ဒါဘင်္ဂဉဏ်တဲ့ကူကပြောထားပြီးသားနော်။အဲ့ဒါဘသူအကြောင်း။ကဲခန္ဓာအကြောင်းသိရင်ဘယ်ထဲကြည့်မလဲ။ကဲခန္ဓာရဲ့သိတဲ့အခါမှာအမျိုးမျိုးသောအာယုန်တွေကကိုယ့်ရဲ့တန်တန်မှာပြောမယ်တဲ့ပြောတဲ့အခါမှာကိုယ်ရဲ့ပျော်ခဲ့ရှင်ခွဲတဲ့အာယုန်တွေကောပြန်မပေါ်ဘူးလားမြင်ခဲ့ကြားခဲ့တဲ့အာယုန်တွေကောပြန်မပေါ်ဘူးလားဒီအာယုန်တွေပြန်ပြန်ပေါ်မှာပဲအဲ့လိုပြန်ပေါ်တဲ့အခါမှာကိုယ်လုတ်ကင်ခဲ့တဲ့အရာတွေပျော်စရာရှင်စရာလေးတွေအာယုန်ပြုတ်အယောင်ဝယ်သမားကလည်းရောင်းကောင်းတဲ့နေ့အလုတ်ကင်သမားကလည်းအလုတ်လေးအဆင်ပြေတဲ့နေ့ကိုမိသားစုနဲ့နေရတဲ့အခါမှာလည်းအဲ့ဒီမိသားစုလေးရဲ့အဆင်ပြေတဲ့အချိန်လေးတွေကိုတွေ့ရတွေ့ရမြင်ရမြင်ရပြောတိုင်းပြောတိုင်းကြားတိုင်းကြားတိုင်းမှာကိုယ့်ရဲ့ရင်ထဲမှာဝမ်းမြောက်မှုလေးတွေမဖြစ်ခဲ့ဘူးလားဖြစ်ပါဘူးခင်ဗျာမြင့်သက်မှုလေးတွေလည်းမဖြစ်ခဲ့ဘူးလားဖြစ်ပါဘူးခင်ဗျာပျော်ခဲ့ကြတာပျော်ခဲ့ကြတာအဲ့လိုပျော်ခဲ့တဲ့အပျော်လေးတွေကိုကြည့်တော့တာယာဘွယ်လို့ထင်ကြအောင်မရှိဘူးလားဖြစ်ပါဘူးတာယာဘွယ်လို့ထင်ခဲ့တာပါအာယုံလေးကိုပြန်ကြည့်လိုက်တဲ့အခါမှာပျော်စရာအာယုံကမြင်ခဲ့မှုတဲ့အာယုံပဲဖြစ်ဖြစ်အယောင်ဝဲအာယုံပဲဖြစ်ဖြစ်ကိုယ့်ရဲ့တဲ့ရှင်လန်းပြည့်ကြွခဲ့တဲ့အာယုံပဲဖြစ်ဖြစ်အစဉ်ကြည်ခဲ့တဲ့အာယုံပဲဖြစ်ဖြစ်တခုခုအာယုံပေါ်လာပါပြီအဲ့ဒီအာယုံဒီမြင်ခဲ့တုန်းကတော့အစဉ်အာယုံကြားခဲ့တုန်းကတော့အတန်အာယုံကဲအဲ့ဒါလေးကိုပြန်ပြီးတော့မြင်ခဲ့ဘူးဓာရီကြားခဲ့ဘူးဓာရီပြောခဲ့ဘူးဓာရီပျော်ရွှင်ခဲ့တဲ့အာယုံလေးတွေကိုကိုပြန်ပြီးတော့မှအာယုံလေးပြုတ်လိုက်တော့ဟောမနှောမှလာပြီးမတိုက်ဘူးလားတိုက်တော့မတွေ့ဘူးလားတွေ့ပါဘူးတွေးတော့အဲ့ဒါလိုတွေးနေရင်းနဲ့ဝမ်းသာမှုလေးတွေပေါ်လာပြီအဲ့ဒီဝမ်းသာမှုပေါ်မှာမျက်သက်တဲ့သဘောလေးတွေတာတဲ့သဘောလေးတွေကမကိမ့်ဘူးလားမကိမ့်ပါဘူးခင်ဗျအဲ့ဒီအစဉ်လေးပြန်ကြည့်ဒီအစဉ်ဟာဒီအာယုံပေါ်ရင်ဖြစ်လာတာပဲအဲ့ဒီအာယုံလေးဖြစ်လာတဲ့အခါမှာတာရတယ်လို့ပြောလိုက်တဲ့အနေထားသဘောကျတယ်လို့ပြောလိုက်တဲ့အနေထားဟာမိမိရဲ့စံတန်မှာဟောဒီ
နှစ်ကနေပြီးတော့သုံးဆိုတဲ့ဒီဘက်ကိုဆက်မသွားဘူးလားဆက်ပါပါဘုရားဘုရားရှင်ကိုရောမြတ်ကြီးကဟောဒီနှစ်နဲ့သုံးမှာဒုက္ခကနေသမှုရိယကိုဆက်စေတာလားပြတ်အောင်ဖြတ်ခိုင်းတာပြတ်အောင်ဖြတ်ဖို့ဆိုတာကဘေးကိုလည်းမြင်ရမယ်ဆက်စုပ်စရာမှန်းလည်းသိရမယ်ကြောက်စရာလန့်စရာမှန်းလည်းသိရမယ်အဲ့လိုသိရင်မဆက်တော့ဘူးဒါမြင်လာလန်းကိုကြည့်တဲ့အခါမှာပျော်စရာမပါပုံလေးကိုကြည့်လိုက်ရင်ကိုယ့်ရဲ့မြင်ခဲ့တဲ့အာယုံကြားခဲ့တဲ့အာယုံပျော်ရွှင်စရာအာယုံလေးတွေဟာဘယ်အာယုံလဲပေါ်ပေါ်တခြားလားဓမ္မယုံလားဓမ္မယုံဆိုတာကငါလားသူလားယုံနဲ့နန်းလားအခုယုံနဲ့ဆိုတဲ့အာယုံပြောက်ပြီးတော့အယောင်းဝယ်ကောင်းတဲ့အာယုံမိမိရဲ့အစဉ်ပြေခဲ့တဲ့အာယုံဒါလေးတွေကလာလာပြီးနေရာယူခဲ့အတွက်ကြောင့်မလို့ယုံနဲ့အရှိပြောက်မနေဘူးလားတမင်ပြောက်သွားပြီဆိုကြတဲ့ကိုကဒုက္ခမမြင်တော့ပါမြင်သေးလားဟောဒါရီယာဘေးလို့ပေါ်သိအောင်မလားသက်သက်ွယ်ကောင်းလိုက်တာလို့ကောမြင်သေးလားမမြင်တာကရှင်းနေပါပြီဓမ္မယုံပေါ်လာတာကိုသတော်စင်များကကိုယ့်ရဲ့တန်တာယုံနာပေါ်နေပါလားလို့မသိလိုက်ပါဘူးမသိကြသည်ဘယ်ထဲရောက်သွားတာခြုံထဲရောက်သွားတာအဝိဇ္ဇာခြုံထဲရောက်သွားတာအဲ့လိုဝိဇ္ဇာခြုံထဲရောက်သွားတဲ့အတွက်ကြောင့်မလို့ဒီဘက်မှာဒီသံတမေတမောနဲ့ဟောตายရသွားတယ်ဆိုတော့စူးပါမထိုးလိုက်ဘူးလားခြုံထဲလည်းရောက်သေးတယ်စူးလည်းထိုးခံသေးတယ်ပျော်တယ်ပေါ့နော်ပြောကြကောင်းလားနေတော့ပဲထဲမှာအထူးကိုမခံရဘူးလားစူတွေကလည်းထုတ်ခံရတာတက်တာကြတဲ့ဘက်မှာကိုမရှိဘူးအဲ့ဒါလေးကိုကြည့်လိုက်ချင်းအပြင်ခြုံဆိုတာလည်းမကောင်းပါလားစူထုတ်ခံတာလည်းမကောင်းပါလားလို့သဘောပေါက်တဲ့ပုံကိုယ်ဒီဒုက္ခမမြင်ဘူးလားဒါကိုပျော်ခဲ့တဲ့လမ်းကိုပြန်ပြောနေတာနော်ပျော်စရာလို့ထင်ခဲ့တဲ့လမ်းဒီပင်နေရင်ပျော်စရာမဟုတ်ပါလားဆိုတာကခြုံထဲရောက်နေတဲ့အဖြစ်ကလည်းပဲမတက်သားသုထုခံရတဲ့သဘောတွေကလည်းနှိမ့်ဆက်နေတယ်ဒါကိုကြည့်ချင်းအဖြစ်သုခပါလားသိရတဲ့နန်းကြီးပါလားဆိုတာမပေါ်သွားဘူးလားအဲ့ဒီတော့မှဒီယုံနံဆိုတဲ့တရားလေးကိုပြန်ကြည့်တော့မနောကလက်ခံလိုက်တာမနောဆိုတာငါလားသူလားစိတ်လားစိတ်ဆိုတာပုဂ္ဂိုလ်တ attva လားခန္ဓာလားခန္ဓာပါသစ္စာအဲ့ဒီခန္ဓာဖြစ်တာကဘာကစားတရားလေးကဘာနဲ့နေပြတ်သွားတာကဥပတိပင်ဆိုတဲ့သဘောဟာဇာတိစရံမရဏကိုပုံတော်လိုက်တာဖြစ်တဲ့အတွက်ကြောင့်လို့ဩဖြစ်လာတဲ့သဘောလေးဒီပင်ခန္ဓာသဘောဟိတိရနဲ့ခန္ဓာသဘောပြတ်တာနဲ့ခန္ဓာသဘောဒါ၄အလုံးဟာဒုက္ခသစ္စာပါလားဆိုတော့တာယာပဲမြန်ပါသေးလားပြုံးစရာကိုရှိကိုမရှိဘူးအခုတော့မိမိကပြုံးစရာတို့မထင်ဘူးလားထင်လိုက်လားထင်လိုက်တဲ့အတွက်ကြောင့်အတွေးထဲမှာပြုံးနေတယ်အတွေးထဲမှာဝန်တာနေတယ်ဒါကြောင့်အတွေးကိုတာယာနေတယ်ဒီသဘောထိမသွားဘူးလားအဲ့ဒါလေးအလုံးကိုပြန်ကြည့်လိုက်တဲ့အခါကျတော့ဟောဒီစပေါ်ပြီးတော့ဖြစ်ပေါ်လာတဲ့ဓမ္မယုံမနောကလက်ခံလိုက်တက်လိုက်တဲ့အခါမှာတွေးစိတ်လေးပေါ်လာတယ်။အဲ့ဒီတွေးစိတ်လေးပေါ်မှာဟောဒါလေးကိုပြုံးပြော်ပြီးတော့နေမိတဲ့အတွက်မိမိရဲ့တန်တန်မှာဝန်တာရဲဆိုတဲ့သဘောပေါ်နေရမယူဘူးလား။အဲ့ဒီသဘောတွေကြည့်လိုက်တော့ပုဂ္ဂိုလ်တ attva လားခန္ဓာလားပုဂ္ဂိုလ်တ attva ပါလားငါကောင်သူကောင်ပါလားလမ်းလမ်းကိုကြည့်လိုက်ရင်ဓမ္မယုံကလည်းယုံနံလက်ခံတဲ့မနောကလည်းနန္ဓမယုံနဲ့နန္ဓာပေါ်နေတာအဲ့ဒီယုံနံကိုကျေစုပြုပြီးတော့မှဒီဘက်မှာတွေးရဲဆိုတဲ့တွေးလုံးကလည်းပဲနန္ဒမအဲ့ဒီတွေးလုံးနောက်မှာဟောဒီမှာဝန်တာရဲဆိုတဲ့ခံစားမှုကလည်းနန္ဒမကဲဒီဘက်ကနှိမ့်တဲ့ဆိုတာလည်းနန္ဒမယုံနံပဲအဲ့ဒီယုံနံဒီပင်အာလုံးဟာကံတန်းနဲ့ပေါ်လာတာဖြစ်ပြည့်အစားထိုးနေတာလားကဲဒီကနေပြီးတော့အเจ้าနှစ်ပါးကတက်ဆိုင်တော့မနှောတိုင်းမနှောမှလာပြီးတွေးစိတ်လေးနေရာယူသွားပြီအဲ့ဒီတွေးစိတ်လေးကဒီအเจ้าတက်ဆိုင်လို့ပေါ်တာအဲ့ဒီတွေးမှုလေးကလည်းအာယုံကအစင်ပြေခဲ့တဲ့အာယုံကျင့်တဲ့အာယုံလေးနဲ့မိမိကအာယုံလေးပြန်ပြုပြီးလို့ကို့မှာပြုံးပြီးတော့ဝန်တာနေတာကလည်းအစာမထိုးဘူးလားအဲ့ဒီဝန်တာတဲ့အာယုံလေးပေါ်တဲ့အခါမှာတွေးတာလေးရှိသေးလားဖြစ်ပြီးတော့ဖြစ်တာငါလားသူလားခန္ဓာလားဖြစ်တာလည်းငါလားသူလားခန္ဓာလားခန္ဓာပါသစ္စာကို့လန်လန်လေးကိုပြန်ကြည့်ဒုက္ခနော်အဲ့ဒီဒုက္ခကနေအခုကဲဝန်တာရဲ့အစာမထိုးဘူးလားအဲ့ဒီဝန်တာရဲဆိုတာကငါကောင်သူကောင်ပုဂ္ဂိုလ်တ attva ဝန်တာရလားဝေဒနာလားဝေဒနာကပုဂ္ဂိုလ်တ attva လားခန္ဓာလားဝေဒနာခန္ဓာပါသစ္စာဒုက္ခနဲ့ဒုက္ခအစားထိုးနေတာအဲ့လိုစားထိုးတဲ့ဆိုတော့အော်ဒီကဖြစ်ပြီးဖြစ်တဲ့ဒုက္ခဒီဘက်မှာစားထိုးရတယ်ဒုက္ခဒုက္ခနဲ့ဒုက္ခလက်လုံးရမသိတာကခြုံနေကြောင်ဒီလိုပါ
မှန်မှန်ရလားမှန်ပါဗျာအဲ့လိုခြုံနေကြောင်းနေတဲ့အတွက်ဒုက္ခကိုမမြင်တော့ဒီဒုက္ခရဲ့ဒုက္ခဆက်နေပါလားလို့ကြောက်စရာမြင်ဝင်ကောမြင်သေးလားမြင်ပါဗျာအခုတော့ယနေ့သတော်စင်များကိုယ်လာရလမ်းလေးပြန်ကြည့်လိုက်တော့ဩဖြစ်နေဖြစ်နေတဲ့ဒုက္ခရဲ့နှိမ့်ဆက်နေပါလားကြောက်စရာကောင်းလိုက်တာဘေးဆိုးကြီးပါလားလို့လာရလမ်းလေးကိုပြန်မြင်လိုက်ရင်ဒီဘက်ကစူးထိုးလွတ်သွားတယ်တာယာအောင်မလားမှန်ပါဗျာအာမြင်မလာရလမ်းလေးမြင်မလာရလမ်းမှာဒုက္ခမြင်မှာပါဒုက္ခဒုက္ခလေပြောကြရည်ဘလောက်ပဲပြက်ပြဒုက္ခနဲ့ဒုက္ခလဲလဲလုံနေတာအဲ့ဒါလေးကိုမသိတဲ့အတွက်ဒီဘက်မှာตายရသွားတာตายသွားတော့လောဘမလာဘူးလားဒီတင်ရတာလားဥပါဒဏ်ဒီလိုက်တာလားစကายကမသိကမနောကနဲ့မကြိုးစားဘူးလားကာမဘုရားဖြစ်စရာသတိပေးသင့်မြန်ပြီသတိဒုက္ခနဲ့သမှုကိုရောက်ပြန်ပြီဆက်ဆုပ်ကြရောချာကြရင်းနဲ့တွေ့ပြန်ပြီအဲ့ဒါဒီဒီပင်မိမိရဲ့တန်တာမှာအဝိဇ္ဇာချုပ်တဲ့ကိုရောက်နေရင်ကွာတဲ့မင်းတို့စူးထိုးတယ်မလွတ်ဘူးကွာဒုက္ခတွေလည်းမမြင်တဲ့အတွက်ဒီလမ်းဒီအထက်ကိုဘရော့မှမတည်တက်ပါမလားအဲ့ဒါဒီမတူတော်လေးရဲ့တွားရလမ်းယနေ့ဒီလမ်းကိုပြန်သိတဲ့ပုဂ္ဂိုလ်နဲ့ထိုက်တန်ရဲ့လားအဲ့ဒီလမ်းဒီကိုလမ်းမဟုတ်ပါအဲ့ဒီလမ်းဒီပင်ကိုနဲ့မထိုက်တန်ဒါကြောင့်လို့သတော်စင်များကလမ်းလမ်းလေးကိုသိစေချင်တာကအော်ဘယ်အရှုခံပဲပေါ်ပေါ်ကိုယ့်ရဲ့ပြောကြအာယုံလေးကပြရတယ်ဓမ္မယုံကမနှောနဲ့တိုက်လို့တွေးစိတ်ပေါ်လာတာဒီတွေးစိတ်ဒီမနှောမှာပေါ့မနှောမှာချုပ်တယ်ဖြစ်ပြီးပြတာကိုမမြင်တော့ဒီဘက်ကဝန်တာရာလေးထိသွားပြီအဲ့ဒီဝန်တာရာနဲ့ငါလားသူလားခန္ဓာလားဝန်တာရာဒီရုပ်လားနာမ်လားအဲ့ဒီနာမ်မှာလဲစိတ်လားဝေဒနာလားအော်ဝေဒနာဆိုတဲ့သဘောလေးကထင်ရှားရင်သူ့ကိုအာုံလိုက်တော့ဒီဝန်တာတဲ့သဘောလေးကဒီအာယုံပေါ်လို့အဲ့ဒီအာယုံလေးကလည်းပဲတိကြိုက်တိကြိုက်လေးမှာပဲချုပ်သွားချုပ်သွားအသာထုတ်လိုက်ချုပ်သွားလိုက်အသာထုတ်လိုက်ချုပ်သွားလိုက်မပြဘူးလားပြပါတယ်ခန္ဓာရဲ့သဘောလေးကလည်းဝေဒနာကတစ်ခန္ဓာပေါ်လိုက်ချုပ်သွားလိုက်နောက်တစ်ခန္ဓာအသာထုတ်လိုက်ဒီခန္ဓာရဲ့ဝေဒနာလေးကချုပ်လိုက်ဆိုတော့မိမဝမ်းတာဖို့အချိန်လေးတော့ရသလားဝမ်းတာတယ်လို့သာဆိုင်ဖို့ဆွဲတာနော်တာရခြင်းတော့မရအောင်ကိုပြက်သွားပြက်သွားပြက်သွားတာတွေဟာဘင်ကညံမပြဘူးလားဒီအမြင်ရပြီဆိုရင်ဝမ်းတာခြင်းတော့ရှိရဲ့လားရှိပါဘူးဝမ်းတာတယ်လို့ပြောနေတဲ့တာယာပွဲကောရှိရဲ့လားပြည့်နေပြည့်နေလို့ဒုက္ခလားဒုက္ခလားအဲ့ဒီဒုက္ခသည်ကိုလာခဲ့တဲ့လမ်းရှင်းရဲ့လားဒီလမ်းကလာခဲ့တာပါအဲ့ဒီလမ်းလေးကိုသိပြီးဆိုရင်ဒီတဏရဲ့ညှောက်နေစူးတွေသွတ်သွားပြီဘာကပေါ်လာမလဲဉာဏ်ဘာပေါ်လာမလဲအဲ့ဒီဉာဏ်ပေါ်ရင်အဝိဇ္ဇာချုပ်အောက်ကောမလွတ်ဘူးလားတဏအစုဘောထုတ်ခံရလေလားသက်သက်ပြာတုံးပြရဲ့ခန္ဓာသဘောကမမြင်သွားဘူးလားဟုတ်ပါဘူး။ဒါပေအချင်းဒီခန္ဓာကိုသဘောကြမလဲ။အသဘောမကြပါလားဆိုတဏှာပဲလိုက်ပြီ။တဏှာပဲရင်ဥပါဒကံတွေလည်းရပ်သွားတယ်။ဒါကြောင့်သမုဒိယပေတယ်လို့ပြောလိုက်တာ။သမုဒိယပေတာဒီဘာတိမာလာလန်းပြီးမှပါတိမာလေ။တာယာပဲလို့ပြောတဲ့ကိုယ့်ရဲ့ပျော်ရွှင်မှုအာယုန်တွေမှန်သမျှလည်းဒုက္ခလားဒုက္ခလား။ဒီအာယုန်ဆိုသူတို့စင်များကဒုက္ခချင်နေတာ။အယောင်ဝင်လေးကောင်းရင်ဒုက္ခလို့ထင်နေတာရရလေးရှိရင်ဒုက္ခလို့ထင်နေတာအဲ့ဒီအာယုံတွေမှန်မြလေဒုက္ခမြင်မြမပါဖြစ်ပြက်နေတဲ့ဒုက္ခတွေပါလားလို့ဉာဏ်ရောက်တိုင်းဉာဏ်ရောက်တိုင်းမသိနိုင်ဘူးလားကဲကိုယ့်ရဲ့ရထားတဲ့ဥစ္စာပစ္စည်းလေးရုပ်တရက်ဆုံးရှုံးသွားပြီအဲ့ဒီဆုံးရှုံးတဲ့မြင်ကွင်းလေးကိုမြင်ခဲ့တော့ကလည်းပဲစိတ်မချမ်းသာခဲ့ဘူးကဲအိမ်ပြန်ဟုတ်တဲ့အခါမှာအဲ့ဒီအကြောင်းလေးကိုပြန်ပြီးပေါ်လာတော့ဟောမနှောမှလာပြီးတော့ဒီအာယုံနဲ့တိုက်တော့တွေးစိတ်လေးမလာဘူးလားအဲ့ဒီတွင်းစိတ်လေးကလည်းစိတ်မကောင်းတဲ့ဝမ်းနေမှုတွေဟာလိုက်ကလိုက်ကတော့မဖြစ်သွားဘူးလားအဲ့လိုဖြစ်လာတဲ့အချိန်ကမှကိုယ့်ရဲ့တဏ္ဍာမှာစိတ်မကောင်းတဲ့သောကတွေကမလာဘူးလားဒေါမနတ်တွေကမလာဘူးလားအဲ့ဒါဒီလာလမြင်လို့လားမမြင်လို့လားမမြင်ပါဘူးဘယ်တော့ဆိုးသွားလဲလာလမမြင်လိုက်တဲ့အချိန်ကမှဒုက္ခနဲ့ဒုက္ခဆက်နေပါလားလို့မသိတဲ့အတွက်ကြောင့်လို့သောကရဲ့နှိမ့်စက်မှုကလည်းရောက်သွားပြီဒေါသရဲ့နှိမ့်စက်မှုကလည်းရောက်သွားပြီအဲ့ဒီပုဂ္ဂိုလ်သိသွားရင်အထက်တက်တက်လာဟုတ်လားမတူတော်လေးရဲ့ပြီးဝဲလမ်းကိုလိုက်သွားတဲ့အတွက်ကြောင့်မလို့နှစ်ကနေ3 3ကနေ4ဆက်သွားပြီပေါ့ဆက်သွားတော့အပယ်ဒုက္ခကောမခံရဘူးလားအပယ်ဘေးကောမသိဘူးလားဘေးမျိုးစုံဝိုင်းနေတာတခြားလား30ပုံလားဒုက္ခမျိုးစုံနှိမ့်ဆက်ခံရတာလေမိမိရဲ့တဏ္ဍာမှာစက်တုပ်ပြာအတိနဲ့ပြည့်နေတာလေပဲဒါလို့သိသွားပြီဆိုရင်ကိုယ်တန်တန်မှာရှိနေတဲ့တရားလေးတွေကမှအမြင်ဉာဏ်လေးသိပြီးတော့မှဩသာယာစရာပျော်ရွှင်စရာဆိုတဲ့အာယုံမှမြတ်လည်းပဲအရှုခံယုံနာပြတာပဲဒီတရားလေးတွေကမှမသိလို့မသိလို့တွေးတာကိုမသိလိုက်တဲ့အတွက်ကြောင့်မလို့ဝမ်းနေတယ်ပေါ်လာတယ်စိတ်မကောင်းဘူးပေါ်လာတယ်ဝမ်းသာတယ်ပေါ်လာတယ်ပျော်ရွှင်တယ်ပေါ်လာတယ်ဒါတွေကဝေဒနာရဲ့သဘောတွေပါလားရုပ်ကလည်းရုပ်လို့လုပ်တယ်စိတ်ကလည်းစိတ်လို့လုပ်ဝေဒနာကလည်းဝေဒနာလို့လုပ်
သင်္ခါရကလည်းသင်္ခါရလို့လုံးလေသူ့လုံးလေသူအဲ့ဒါလေးကိုယနေ့သတော်သင်များကဝိပဿနာဆိုတာအဲ့ဒါလေးသိအောင်ကြည့်နေတာဝိပဿနာဆိုတာကဘာတွေလဲဆိုတော့ရုပ်လို့လုပ်တာကိုသိအောင်ကြည့်နေတာဝေဒနာလို့လုပ်တာကိုသိအောင်ကြည့်နေတာသင်္ခါရသင်္ခါရလို့လုပ်တာကိုသိအောင်ကြည့်နေတာစိတ်လို့တာကိုသိအောင်ကြည့်နေတာသူ့လုံးနဲ့သူလုံးနေပါလားလို့သိနေရင်ဒီသူတို့ရဲ့သဘောလေးတွေဟာဖြစ်ပြီးတော့ရုပ်ကလည်းပေါ်တဲ့နေရာမှာမချုပ်ဘူးလားဝေဒနာကလည်းခံစားရင်ပျောက်ဘူးလားစိတ်ကလည်းသိရင်ပျက်ဘူးလားဘယ်အရာပဲဖြစ်ဖြစ်ကောင်းတဲ့အာယုံသိလည်းပဲဖြစ်ဖြစ်မကောင်းတဲ့အာယုံသိလည်းပဲကောင်းတဲ့အာယုံခံစားလည်းပဲမကောင်းတဲ့အာယုံခံစားလည်းပဲဖြစ်ပြက်မမြတ်ဘာတစ္စာဒါကြောင့်တကူလုံးတကောင်လုံးမှာဖြစ်တာနဲ့ပြက်တာဖြစ်တာနဲ့ပြက်တာမမသိအောင်ပြနေပါလားလို့ခန္ဓာရဲ့သရုပ်ကိုလာရလန့်ပြင်မြင်အောင်ကြည့်လိုက်ရင်ဒီသဘောတွေနဲ့သာထုံမွှန်းထားတာဖြစ်လို့ခန္ဓာကြီးဒီပါတစ္စာမသိရပါဘူး။သိရစရာရှိသလားရှိပါဘူး။အဲ့ဒါလို့မရှိပါလားလို့သိလိုက်တဲ့အတွက်ကြောင့်လို့ဒီခန္ဓာကိုယ်ကြီးထဲမှာတပြက်တည်းပြနေပါလားဆိုတော့ဩငါဒီအချင်းပြွေသိနိုင်ပါလားသိပေသူကြီးသိတော်မဲသိပေသူကြီးသိတော်မဲလို့ဘေးဒီကောမမြင်ဘူးလားကြောက်စရာနေလည်းကောမထင်လာဘူးလားအဲ့ဒါကိုကြည့်ချင်းအပြင်သတော်စင်များရဲ့သံတမ်းမှာအော်ငါတို့ဒီဒီစူဒီဝိုင်းနဲ့တိုးထဲမှာရောက်နေတော်လဲအတိလေးကားပြီးကြည့်တော့စူပေါ်စူရလို့ဒီလားချုံနေရဲ့အုတ်ဆိုင်မှုအောက်ကနေလည်းတော့မသွားဘူးလားအဲ့ဒီလမ်းဒီအရိယာတို့နဲ့ထိုက်တန်တဲ့လမ်းသူတော်ကောင်းတွေနဲ့ထိုက်တန်တဲ့လမ်းမမြင်ရင်တော့မသူတော်တွေရဲ့သွားရလမ်းလမ်းဘယ်နဲ့လမ်းအဲ့ဒီလမ်းလာရလမ်းလေးပြန်ကြည့်မမြင်သမျှတော့ပူကျိုးနေမှာပဲမြင်ရင်တော့အဖို့မတန်လားတန်လားဟာပရိသင်္ခါဆိုတာကရောက်ပြီးသိပြီးသားတွေကိုပြန်ပြီးတော့သိအောင်လို့ကြည့်နေတာအဲ့လိုသိအောင်ကြည့်တဲ့အခါကျတော့ခန္ဓာကဘာပြောပြောအနိစ္စဒုက္ခအနတ္တဒီလမ်းပဲပြန်မလာဘူးလားဒါပဲပြန်ကြည့်ရတဲ့အတွက်အပြက်တွေကိုလည်းသိမြန်စွာရှင်းရှင်းလင်းလင်းမြင်လာရပြီအဲ့လိုမြင်နိုင်မြင်နိုင်ဘယ်နေရာရှိသည့်ကောင်းတာလည်းဖြစ်သွားမကောင်းတာလည်းပြက်သွားသိပြက်ကြလည်းပြက်ပျော်ရွှင်ကြလည်းပြက်အားလုံးကပြက်နေတာမဟုတ်လို့နှိမ့်ဆက်နေတဲ့ဒီကုံလုံးဒီကောင်လုံးရဲ့နှိမ့်ဆက်မှုမထင်ရှားဘူးလားအဲ့ဒါဒီဘာပြသွားတာစင်းရဲတဲ့သဘောတွေဒုက္ခရဲ့သဘောတွေလာလန်းကပြနေတာအဲ့ဒါလေးကိုမြင်အောင်ကြည့်တဲ့အလုပ်ကိုဘာအလုပ်ဒီနေ့ဝိပဿနာမလုပ်ဘူးလားလုပ်ဝိပဿနာလုပ်နေတဲ့မိမိတို့ရဲ့စံတန်မှာအခုကြည့်ပေါ်လာတဲ့ခန္ဓာလေးတွေအာယုံကစိတ်ပြက်စရာတွေပေါ်လာတော့လည်းပဲဒီအာယုံကလည်းပေါ်တဲ့နေရာမှာချုပ်သွားပျော်ရွှင်စရာအာယုံတွေပေါ်တော့လည်းဒီနေရာမှာချုပ်သွားဒါကြောင့်မလို့ဟိပျော်ရွှင်စရာလည်းပဲဖြစ်ပြပါစိတ်ပြက်စရာလည်းပဲဖြစ်ပြကောင်းတာလည်းပဲမကောင်းတာလည်းပဲဘယ်အာယုံပဲဖြစ်ဖြစ်ဖြစ်ပြီးပြက်နေတာမဟုတ်လို့ဒုက္ခလားဒုက္ခလားဒုက္ခပါပါဒါဒီလိုဆိုရင်ကောင်းတဲ့အာယုံလေးပြုတော့လည်းပဲဩယုံနံလေးနေရာယူသွားတာခန္ဓာဒုက္ခဖြစ်စာဒါအကြောင်းပြုပြီးတော့မှဟောဒီမှာဟိတွေးစိတ်လေးပေါ်လာတဲ့ခန္ဓာဒုက္ခသစ္စာအဲ့ဒါကိုမသိတဲ့အတွက်ကြောင့်လို့ဒီမှာဝန်တာသွားတယ်ဝေဒနာခန္ဓာဒုက္ခသစ္စာအဲ့ဒါကိုမသိတဲ့အတွက်သဘောကျတယ်တဏ္ဍာသင်္ခါရခန္ဓာမသွားဘူးလားဘယ်ခန္ဓာပဲဖြစ်ဖြစ်ဒုက္ခဒုက္ခဒုက္ခနဲ့ကျေစုပြုနေတဲ့တရားဒီပင်စင်ရဲ့ခြင်းတရားတွေနဲ့ထုံးဖွဲ့ထားပါလားဆိုတော့လာလန်းကြည့်တန်းစင်ရဲ့ခြင်းကိုမမှန်ဘူးလားအဲ့ဒါလို့သိသွားရင်ဘယ်လန်းပြောကြကောင်းအာယုံလေးတွေကပျော်ရွှင်စရာအာယုံလေးပဲစီးရတဲ့လမ်းပဲစိတ်ပြည့်စရာအာယုံကိုရဲ့တဲ့အိမ်သူအိမ်သားတွေကတယောက်ယောက်သုံးဘွားပြည့်စည်သွားတဲ့အခါမှာအဲ့ဒီအာယုံမြင်တော်လေးပဲရင်ထဲမငြိမ်းချအောင်ပူတော်နေရဒါလေးကိုပြန်အာယုံပြုတော်နေပဲဓမ္မာယုံနဲ့မနှောတိုက်တော်လေးတွေးတိုင်းတွေးတိုင်းမှာစိတ်မကောင်းလို့ဝမ်းနဲ့ပဲလဲဖြစ်ရတယ်တောကပြိတူပါလေမလောင်ရရဘူးလားအဲ့ဒီလောင်ရတာကမှစီးရတဲ့ပြောနေကြတာဥစ္စာပြည့်စည်လေးရလိုက်ပြီဆိုရင်ပျော်ရွှင်ခြင်းစီးရလို့မမြင်ဘူးအဲ့ဒီပျော်ရွှင်နေတဲ့အာယုံလေးပဲယုံနံဓမ္မတွေဆင်ဆက်မပြအသာတို့ပြီးပြက်နေပါလားလို့သိလိုက်ရင်စင်းရတဲ့နာကြီးပေါ်မသွားဘူးလားပျော်စရာလမ်းတော့ရှိသလားပျော်စရာလမ်းဒီပင်စင်းရတဲ့လမ်းပါလားလို့ယုံနံဓမ္မတွေရဲ့ဖြစ်ခြင်းပြက်ခြင်းကိုမြင်အောင်ကြည့်နိုင်ရင်ယနေ့စူးချုံတွေကလွတ်သွားပါပြီစူးလည်းမထိုးခံရဘူးချုံတွေပြပောင်းတွေကလည်းလွတ်သွားပြီဒုက္ခတွေရဲ့ပြည့်ကိုမြင်သွားတဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်ရဲ့တွားရလမ်းဒီအရိယာတို့ရောက်နိုင်တဲ့လမ်းကိုမလျှောက်နိုင်ဘူးလားလာလန်းမြင်မနော်အခုလာလန်းကြည်စံဘယ်လန်းကောင်းလို့ပျော်စရာတာယာစရာလန်းတော့ကောင်းလားအဲ့ဒီလန်းတွေကိုကြည့်တော့လည်းပဲခန္ဓာတွေပဲပြနေတာအဲ့ဒီပြတဲ့ခန္ဓာလည်းဖြစ်ပြီးတည်လာပြက်နေတာလားဒါမြင်အနိစ္စကိုမြင်အောင်ကြည့်နိုင်ရင်ဒုက္ခတွေကိုမြင်အောင်ကြည့်နိုင်ရင်
အနတ္တကိုမြင်အောင်သိနိုင်ရင်လာလန်းဒီအနိစ္စဒုက္ခအနတ္တလို့ဒါတွေလည်းမခင်ထားဘူးလားအဲ့ဒါကိုမြင်တဲ့အချိန်ဒီကိုယ့်ရဲ့တန်တန်မှာတမာတနာကစားပြီးတော့ဥရိယပြဉ္ဉံပင်ကဉ္ဉံအထက်ချက်ဒီကိုအခုပြိသင်္ခဉ္ဉံရှိဟာဒါတွေပဲကြည့်တယ်ပြီးတော့ဖြစ်ပြက်ကြည့်ပြီးပဲဒါတွေကြည့်တာလေအာယုံကောင်းတော့လေဖြစ်ပြက်ပါလေမကောင်းတော့လေအဲ့ဒါကြောင့်မလို့စိတ်ပြက်စရာလေးတွေပေါ်တိုင်းပေါ်တိုင်းဝမ်းနည်းစရာလေးတွေပေါ်တိုင်းပေါ်တိုင်းမှာဒုက္ခမဟုတ်ဘူးလေပျော်ရွှင်စရာတွေပေါ်လဲပဲယုံနံဓမ္မတွေပါလားလို့သိလားအဲ့ဒီယုံနံဓမ္မတွေရဲ့ဖြစ်ချင်းပြက်ချင်းနဲ့အစတို့တွေနဲ့မြင်ခွင့်ကိုမြင်လားဒါလာရလန့်ရှင်းသွားပြီအဲ့ဒါကြောင့်လာရလန့်မှာခန္ဓာတွေသာဖြစ်လိုက်ဖြစ်လိုက်နဲ့အစတို့တွေသာဖြစ်တဲ့အတွက်ကြောင့်မလို့ဒီလန့်ကိုရှောက်တိုင်းရှောက်တိုင်းမြင်တိုင်းမြင်တိုင်းမှာနှိမ့်စက်နေတဲ့သဘောပြက်နေတဲ့သဘောအချိန်မြွေတင်နေတဲ့သဘောတွေနဲ့သာပေါ်လွင်လာတဲ့အတွက်ကြောင့်မလို့ဘယ်ချိန်မြန်းငြိမ်းချမ်းတော့မသိသည်မလည်းပုံမလောင်ဘူးလားမှန်ပါပါသိသည်မတော့လည်းနှိမ့်စက်တဲ့ဒုက္ခတွေနဲ့ကြီးပဲကြုံနေရပါလားလို့မသိရဘူးလားမှန်ပါပါအဲ့လိုသိတိုင်းသိတိုင်းမှာဉာဏ်ပေါ်တဲ့အတွက်ကြောင့်မလို့ဒီပုဂ္ဂိုလ်တွေဒီသုံးသက်တဲ့ပုံကြီးကိုမตายရတော့ရရှိလာတဲ့ခန္ဓာတွေကိုကြောက်သွားပြီးယွံသွားပြီးဒါကြောင့်တဏှာကိုပယ်လိုက်ပါပြီဘာကိုပယ်လိုက်ကြုံမှန်ပါပါအဲစူးတွေကြားတဲ့ကလွတ်မသွားဘူးလားမှန်ပါပါဝိုင်းဝိုင်းလေလေနဲ့စူးတွေတဲ့ကိုတတိလေးထားပြီးဉာဏ်လေးနဲ့ရှောက်တဲ့အတွက်ကြောင့်စူးရတော့လို့သေးလားမှန်ပါပါအဲ့ဒီပုံကိုယ်လေးဒီအထက်တက်လမ်းကောင်မရောက်ဘူးလားဆက်ဆက်တော့ကလမ်းလေးကိုလည်းကြော်ဖြတ်ပြီးတော့နိဗ္ဗာန်ဆိုတဲ့ချမ်းသာကိုလည်းမရနိုင်ဘူးလားအဲ့ဒါကြောင့်မလို့လာလမ်းလေးကိုပြန်ကြည့်ကြပါလာလမ်းလေးပြန်ကြည့်တော့ကိုကပြန်ကြည့်ရမှာဒီကိုကပြုံးပြော်ခဲ့တဲ့အာယုံတွေကိုပုံဖော်ရမှာဟုတ်လားစိတ်ပြက်စရာအာုံတော့ကိုပါသွားရမှာကဟုတ်လားရှုရမယ့်ရှုကံတော့ကိုကမျောလိုက်ရမှာဟုတ်သလားဘယ်ရှုကံလဲပေါ်ပေါ်ပေါ်တဲ့နေရာမှာကြည့်လိုက်အကြည့်မခံတော့ပြက်မနေဘူးလားအဲ့ဒါလိုရှောက်လန်းခဲ့ရင်ဒီအမြင်ကိုပြန်ရမှာပါအဲ့ဒီလိုမှမရှောက်လန်းဘူးဆိုရင်လည်းဒီအမြင်ရပါမလားမရရင်ကိုယ့်ရဲ့တန်တန်မှာလာလန်းကိုသိနိုင်ဖို့အခွင့်အရေးမရှိပါအခုယောဂီတွေလာလန်းကိုသိတော့ပြီလားပရိသင်္ခာဉာဏ်တွေရပြီပေါ့ရပြီလားကြိုးစားမှာပဲကိုကကြိုးစားမယ်ဆိုရင်ဒီအမြင်လေးတွေကမကြမ်းကြမ်းမြင်ရဘူးလားမြင်နိုင်မြင်နိုင်မှာဒီသဘောလေးတွေကအော်ဘာတစ်ခုမှတာယာပွင့်မရှိတော့အောင်ကိုနှိမ့်ဆက်နေတဲ့သဘောတွေပေါ်လွင်လာပါလားဆိုတော့ကိုယ့်ရဲ့တန်တန်ဖြစ်နေတဲ့တရားပြက်နေတဲ့တရားတွေကိုပြန်ကြည့်ရင်အော်စတင်ပြီးတော့ပေါ်လိုက်တဲ့တွေးစိတ်ရေးတည်ပင်စဖြစ်တယ်စာတည်ပေးတင်တာတည်သေးချိန်တွေကစရာပေးတင်တာပြက်သွားတာကမရဏပေးတင်တာကဲဘေးကြီးမရှိဘူးလားရှိပါပါအဲ့ဒီပေါ်တဲ့တရားပြက်နေပြက်နေပြက်နေတဲ့အတွက်ကြောင့်မလို့အချိန်မရွေးသိနိုင်ပါလားဆိုတဲ့အမြင်ကြီးတွေပင်ထိတ်စရာနှံ့စရာကြောက်စရာမကောင်းဘူးလားမှန်ပါပါအဲ့ဒီလမ်းကိုကြည့်လိုက်စမ်းပါမိမိဒီဘယ်ထဲမှနေရလဲမေးတော့စူးတွေကြားထဲမှနေရတာအာယုံမျိုးမျိုးကိုသာယာနေတာကိုအာယုံမျိုးနောက်ကိုပါတဲ့အတွက်ကိလေသာတွေမတောင်းကျန်ဘူးလားမှန်ပါပါအဲ့ဒီကိလေသာတွေပြည့်နေနေတဲ့နေရာဒီစူးမြောက်ကြီးရှိတဲ့နေရာဘာတွေရှိတဲ့နေရာမှန်ပါပါဒါကုတ်ပတ်ဝန်းကျင်ထဲမှာစူးမြောက်နေတာကိုမဝိုင်းထားဘူးလားသူညောင်းနေဝိုင်းနေနေရာကိုဝိုင်းမှမသိကျင်တဲ့ခြုံထဲမှာမြုပ်နေပြန်ပြီအခုတော့ရေးတဲ့လာရလမ်းလေးကိုပြန်ပြီးသတိထားလိုက်တော့ဘဲအာယုံရဲ့ပဲတိုက်တိုက်ရုပ်ချင်းစားရင်ရုပ်ပဲညံလက်ရင်ရုပ်ရဲ့အရှိသိသွားပြီနံဘက်ကိုပေါ်လာလို့နံထင်စားလို့နံဘက်ကိုညံလက်ရင်လည်းပဲနံဓမ္မရဲ့သဘောတရားတွေချင်းချသွားတဲ့အတွက်ကြောင့်မလို့ဒီသဘောတရားပြက်နေပြက်နေပါလားလို့ခန္ဓာမှာပြက်နေတဲ့တရားကိုမြင်သွားရင်အနိစ္စကောမတွေ့ဘူးလားဒုက္ခလည်းအနတ္တလည်းကိုယ်လိုကိုကြိုက်ကိုယ်တော်ဘာလည်းမရှိဘူးလားရှင်လားအဲ့ဒီအမြင်လေးရသွားရင်ခြုံထဲကလွတ်သွားပြီစူးတွေထဲမှာဘလောက်နေနေမစူးတော့ပါအဲ့လိုမစူးဘူးဆိုရင်ကိုယ့်ရဲ့တန်တန်မှာဖြစ်ပေါ်နေတဲ့တရားတွေရဲ့ဆက်ဆုပ်စရာအသုံးမချဘူးမမြင်လာဘူးလားကဲဒီကန္နာကူမှာတာယာွယ်ပေါ်လဲပြက်နေပြက်နေတာမလို့ဘာအသုံးကြဆက်ဆုပ်စရာလည်းပဲပြက်နေပြက်နေတာမလို့ဘာအသုံးကြအသုံးမချတဲ့ခန္ဓာမျိုးလို့ဆက်ဆုပ်စရာအသုံးမချစရာအမှန်ဒီဘာတက်စားအဲ့လာလန်းကိုသိရင်ဒီသဘောမမြင်ဘူးလားမြင်ပါဘူးအဲ့ဒါလို့မြင်သွားပြီဆိုရင်ကြည့်လိုက်တော့ဟောငါရဲ့တန်တမ်းမှာပေါ်လာတာကပြုံးစရာရှင်စရာလေးတွေနဲ့အာုံပြုတ်ခဲ့တဲ့ရောင်းကောင်းတဲ့အာယုံအမျက်ဒီမမျက်ရလို့ဖြစ်ပေါ်လာတဲ့အာယုံမနှောမှတိုက်တဲ့တွေးစိတ်လေးပေါ်သည်တခြားလားခန္ဓာလားမှန်ပါဘူးအဲ့ဒီခန္ဓာလေးကိုသဘောကျနေပြီးတော့ဝမ်းမြဝမ်းသာဖြစ်နေပြန်တော့လေခန္ဓာမပေါ်ဘူးလားမှန်ပါဘူးသဘောကျရင်လည်းဘာပေါ်ခန္ဓာလေးကြီးပဲအဲ့ဒီခန္ဓာတွေကိုပြန်ကြည့်တော့အာယုံလေးကကိုယ့်ရဲ့ရောင်းကောင်းခဲ့တဲ့အာယုံကေဒီယာယုံကပါတယ်တော့ဓမ္မယုံဓမ္မယုံဆိုတာငါလားသူလားယုံနေတာလားပုဂ္ဂိုလ်တရားစိတ်ဆုံးနေတဲ့အမြင်လေးဒီပင်ဒီယုံနံအာယုံလေးဒီပြုတဲ့အချိန်လေးပေါ်တာဒီအာယုံလေးကမြဲတာချုပ်တာဖြစ်ပြီးတော့
မခိုင်ရတာတခြားလားအနိစ္စလားအနိစ္စပါဘုရားပြက်သွားတာမို့လို့ခန္ဓာမှာလည်းနှိမ့်တဲ့သဘောပေါ်ဘူးလားပေါ်လားပြက်သွားလို့အတုံးတော့ကြသေးလားဒုက္ခလားဒုက္ခလားအနိစ္စပါအဲ့ဒီအာယုံလေးကောင်းလိုက်ကြမပြက်ပါနဲ့လို့တောင်းပန်လို့ရတယ်အနိစ္စပါလိုချင်သလိုသောဆွတ်ထားလို့ရလားအနိစ္စပါဟာတမ်းမရစီမရနဲ့ပြက်နေတဲ့တရားစီရင်ကိုယ့်လိုကိုယ်ကြိုက်လိုက်သလားအနိစ္စပါအဲ့ကြောင့်ဗာသစ္စာဒုက္ခပါအာယုံလေးပဲဒုက္ခပါလက်ခံတဲ့မနှောလေးကိုကြည့်လိုက်ပါတဲ့အဲ့ဒီမနှောလေးကလည်းဒီအာယုံလေးပေါ်လို့သာဒီမနှောလေးကလက်ခံပြီးတော့ပြတယ်။ကဲဒီအာယုံချုပ်ရင်ဒီမနှောကမချုပ်ဘူးလား။ဟုတ်ပါဘူး။စိတ်ကလည်းပဲတတိပေါ်လိုက်ချုပ်သွားလိုက်တတိပေါ်လိုက်ချုပ်သွားလိုက်တတိပေါ်လိုက်ချုပ်သွားလိုက်နဲ့ဟောစိတ်ဘက်ကလည်းပဲမမြဲဘူး။အဲ့လိုမမြဲတဲ့တရားလေးတွေပင်ဖြစ်ပြီးပြည့်နေတာမို့လို့အသုံးမကျတဲ့သဘောမိမိရဲ့သဏ္ဍာန်မှာနှိမ့်ဆက်တဲ့သဘောမပေါ်လွင်ဘူးလားပေါ်လွင်လား။ဟုတ်ပါဘူး။ကဲအဲ့ဒီအာယုံလေးပြုတ်ပြီးတော့မတွေးပြန်ဘူးလား။ဟုတ်ပါဘူး။ကတွေးတာကလည်းလူတွေးတာလားအကြောင်းနှစ်ပါးစုံလို့လားကဲဒီအကြောင်းနဲ့မှာအာယုံကောမြဲလားမြဲပါဘူးလက်ခံတဲ့ ద్వార ကောမြဲလားမြဲပါဘူးသူတို့နှစ်ခုမှမမြဲပါပဲနဲ့ဟောဒီတွေးစိတ်ကြမှာမြဲတယ်လို့ရမလားမြဲပါဘူးဗျာဘာမမြဲလို့ဘာမမြဲတာအကြောင်းမမြဲလို့အကျိုးမမြဲတာမမြဲတဲ့အကြောင်းကလည်းဒုက္ခကွာတဲ့အဲ့ဒီဒုက္ခတွေကကျေစုပြုလို့ပေါ်လာတဲ့တရားကြမှာဒုက္ခဖြစ်ခြင်းလို့ရမလားမြဲပါဘူးအကျိုးတရားနဲ့ဒုက္ခအဲ့ဒါဆိုလာရလန်းဒီဒုက္ခကင်းသွားပြီစင်ရက်တက်တက်ပါလားဆိုတာမပေါ်သွားဘူးလားအဲ့ဒါလို့မမြင်ဘူးဆိုရင်ဝမ်းသာအောင်မယ်ဝမ်းသာတော့လေတခြားပေါ်လာလားခန္ဓာပေါ်လာလားဒီခန္ဓာလေးပဲဒီအာယုံပေါ်လို့သာဝမ်းသာတာဒီအာယုံထွက်တော့ဝမ်းသာတဲ့စိတ်ရှိသေးလားဝမ်းသာတဲ့သဘောနဲ့ဖြစ်ပြီးတော့အလုံးမကျတဲ့သဘောမို့လို့ဗာသစ္စာမမြဲတဲ့သဘောမို့လဲအနိစ္စလို့မခေါ်ဘူးလားဝန္တာရာလေးကိုဆွဲထားလို့ရလားမရပါဘူး။ဒါဆက်လက်ပြီးဝန္တာကျင်တဲ့သူထွက်ပြိုက်ထားလို့ရလားမရပါဘူး။ငါကောင်သူကောင်ကင်းစိတ်နေတဲ့သဘောတည်းပဲကိုယ့်လိုကိုယ်ကြိုက်မပါပါလားဆိုတာမရှင်းဘူးလားရှင်းလားမရပါဘူး။အဲ့ဒါလို့ရှင်းသွားပြီဆိုရင်သဘောလေးကိုပြန်ကြည့်ဟောဝေဒနာခန္ဓာလေးဖြစ်ပြီးပြတ်တော့ဗာသစ္စာမရပါဘူး။လာရလက်နေကြည့်စမ်းဘယ်နေရာဒုက္ခပါလဲမရပါဘူး။ပရိသင်္ခါဆိုတာဒီအမြင်လေးတွေပြန်ပြီးတော့ကြည့်တာနော်။ပေါ်နေပေါ်နေတရားတွေကိုအလွတ်မကမ်းနဲ့ပြက်နေပြက်နေပါလားဆိုတော့လာရလက်ကိုကလည်းမပြက်ခဲ့ဘူးလားမရပါဘူး။ရောက်တဲ့နေရာကျမှမပြည့်ချင်လို့ရမလားမရပါဘူး။ဟောပြည့်တတ်တဲ့သဘောမျိုးလို့နှိမ့်ဆက်တဲ့သဘောတည်းသင်္ခါရဒုက္ခသစ္စာရဲ့သဘောတွေကခန္ဓာတကိုယ်လုံးမှာတည်နေတာဖြစ်တဲ့အတွက်ချမ်းသာမျိုးများမပါပါလားဆိုတာကိုအဝိဇ္ဇာချုပ်ကိုထွန်းပေါက်ပြီးတော့ဝိဇ္ဇာဉာဏ်ကအရယူလိုက်တဲ့အတွက်ကြောင့်လို့တဏှာပယ်တတ်လိုက်နိုင်ဒုက္ခမသိသွားဘူးလားမရပါဘူး။အခုတော့ဟေးဝမ်းသာတယ်ဆိုပြီးသဘောကျနေတော့တဏှာစုနေစုနေရပြီ။အဲ့ဒါကိုကြည့်ခြင်းအဖြစ်ဟောဒီတဏှာလေးပေါ်လာတယ်ပဲမိမိရဲ့သဏ္ဍာန်မှာသင်္ခါရဆိုတဲ့သဘောတွေကနေရာယူသွားတာသင်္ခါရခန္ဓာလေးနေရာယူသွားပြီအဲ့ဒီခန္ဓာလေးပါသစ္စာကဲစိတ်မှာပေါ်လို့စိတ်ဆိုတဲ့လောဘစိတ်ကိုပြောရင်ဝိညာဉ်နဲ့ခန္ဓာမဟုတ်ဘူးလားအဲ့ဒီခန္ဓာလေးငါကောင်သူကောင်ပါသလားပုဂ္ဂိုလ်တရားပါသလားဝန္တာရာကလည်းပဲဝေဒနာစိတ်ဆိုတာကသင်္ခါရဟောလိုချင်တာလေသင်္ခါရအဲ့ဒီပေါ်မှာစိတ်နဲ့ပြောရင်ဝိညာဉ်နဲ့ခန္ဓာဒါမျိုးခန္ဓာတွေကြီးပြသွားတာအဲ့ဒီခန္ဓာတွေလည်းပဲပေါ်ရနေမှာရှိတိုင်းတဲ့အာယုံကလည်းမမြဲတွေးစိတ်ကလည်းမမြဲသူ့ကိုအကြောင်းပြုဖြစ်ပေါ်လာတဲ့ဝန္တာမှုကလည်းမမြဲဝန္တာမှုကမမြဲရင်သူ့အကြောင်းပြုဖြစ်တဲ့နှစ်သက်မှုကမမြဲမလားမမြဲပါဘူး။ကြိလိုက်စမ်းပြဲပြက်နေတာအာလုံးဒီတပြက်တည်းမပြက်ဘူးလားမပြက်ပါဘူး။ပြက်နေပြက်နေတာဘုသူ့သဘောမှန်ပါဘူး။မိမိခန္ဓာလည်းပြက်နေတာသူတစ်ပါးခန္ဓာလည်းစိတ်မကောင်းတရားလည်းစိတ်ကောင်းတရားလည်းပျော်ရွှင်တရားလည်းစိတ်ပြက်တရားလည်းတာယာတရားလည်းဟောအမျက်ထွက်ကြရလေဘာတခုမှမခိုင်မြဲပါလားဆိုတာကိုပြက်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 နေတဲ့တရားတွေကမိမိရဲ့တန်တန်မှာအမြင်တန်နေရင်ဘင်ကညံကတဆင်ရှေ့ရှိမပြတ်ဘူးလားဒီလာရန်တိပင်ကြောက်စရာကြီးပါလားပြက်နေလို့ဟောဘေးမျိုးစုံနဲ့ဝန်းရံကနေကြောက်စရာကောင်းလိုက်တာဒီဘေးတွေကိုကျုံနေရတဲ့မိမိတို့တန်တန်ခန္ဓာအမြင်ကိုသိသွားပြီဆိုရင်ပရိသင်္ခာညံကစင်ញံစင်ញံလိုက်တော့အမြင်တန်လာတာကပြက်နေပြက်နေတာတွေကိုစင်စင်လင်းလင်းမြင်ရပြီပြပြပြမြင်ရပြီဆိုတော့သူ့ရဲ့တဏ္ဍာဉာဏ်မကြည်လာဘူးလားမကြည်ပါဘူးခဲ့ဒါဆိုရင်အယောင်လင်းတွေကကောင်းစွာတည်လာပြီစိတ်မှလင်းတယ်လို့ပဲတဲ့ဟောဒီကိုယ်မှလည်းပဲအားကောင်းပြီဆိုရင်အယောင်တွေထွက်လာပြီတတိတွေအားကောင်းလာပြီမိမိရဲ့ဉာဏ်တွေအားကောင်းလာပြီဝရိယတွေကလည်းစက်ကစက်ကနဲ့လုံးလာတိုက်ပြီးကြိုးစားလာပြီဆိုတော့အမြင်ပုံမတန်ဘူးလားမကြည်ပါဘူးဘယ်နေရာကိုကြည့်ကြည့်လာရလမ်းကတချောင်လေးကိုတွေ့ရတာကပြက်နေပြက်နေတာကိုတွေ့ရသည်ရှေ့ဆက်ကြည့်ပြန်တော့လည်းပြက်နေပြက်နေတာကိုတွေ့ရတယ်ဆိုတော့ခန္ဓာအကြောင်းကောင်းကောင်းသိမသွားဘူးလားသိပါပါဒါကြောင့်ဘုရားရှင်ကပြောပါသည်ခန္ဓာပါတ္တစာသိပါပါပြက်နေလို့လည်းပါတ္တစာသိပါပါဖြစ်တာကိုကြည့်တော့လည်းခန္ဓာဖြစ်တာမို့လို့ပါတ္တစာသိပါပါ
ဖြစ်တာကောကောင်းလားဖြစ်တာကောကောင်းလားမကောင်းလို့တော့ဗာတိသာတခြားလားလာခဲ့တဲ့လမ်းလားမြင်သွားပြီလားအဲ့ဒီလမ်းလေးတွေကိုကြည့်ရင်ကြည့်ရင်ကနေပြီးတော့ကိုကသဘောပေါက်အောင်လို့ယနေ့သတော်စင်များကိုပြောလိုက်တော့ခန္ဓာထဲမှာမြင်သွင်းပြီးကြည့်လိုက်တဲ့အခါမှာအာယုံမျိုးမျိုးကမနှောမှာတိုက်တိုင်းတိုက်တိုင်းဒီအတွေးတွေပေါ်နေပဲဟောဒါလေးတွေကဟေးခန္ဓာရဲ့အစားတို့ပြနေတဲ့တရားတွေပဲပြက်နေပြက်နေတဲ့တရားတွေနဲ့သာလမ်းဆုံးနေပါလားလို့ကြောက်စရာထိတ်စရာနှံ့စရာခန္ဓာရဲ့ပြိုပြက်နေတဲ့သဘောတွေကိုအချိန်ကြီးမြင်ရတဲ့အတွက်ကြောင့်မလို့ဘေးဆိုးကြီးလို့ပေါ့မတွေ့သွားဘူးလားမတွေ့ပါဘူးကြောက်စရာလမ်းဆိုးကြီးလို့ပေါ့မမြင်သွားဘူးလားမတွေ့ပါဘူးအဲ့ဒီသဘောတွေဒီပင်စင်ရက်တက်တက်ပါလားလို့ပေါ့လက်မခံသွားဘူးလားမတွေ့ပါဘူးအဲ့ဒါဘသူအကြောင်းမတွေ့ပါဘူးမရောက်သေးတာလားရောက်ခဲ့ပြီတာလားမတွေ့ပါဘူးလမ်းကိုကြည့်လိုက်တာအဲ့ဒီလမ်းတိုင်းပဲအခုကြည်တိုင်းကြည်တိုင်းမှာလည်းဒီလမ်းတိုင်းမမြင်ရဘူးလားမြင်ပါဘူးရှောက်ခဲ့တဲ့လမ်းမှန်ရင်းနေတဲ့လမ်းလည်းမှန်သွားပြီအဲ့ဒီမှန်တဲ့ပုံကိုဒီခန္ဓာရဲ့အဖြစ်ဒီကိုတွေ့သွားပြီအဲ့ဒါကြောင့်မလို့ဩငါတို့ဒီဒီခန္ဓာအကြောင်းကိုမသိတော့ကားတော့ကွာဒီသဘောတွေတော့ကိုပတ်ပါသွားတဲ့အတွက်ကြောင့်မလို့ခြုံနေတဲ့အတင်းရင်ရောက်ခဲ့ပါပြီစုတွေလည်းအတင်းရင်ထိုးကန်းခဲ့ရပါပြီဆက်စုပ်စရာတွေလည်းပျော်ပယ်လို့ထင်ပြီးတော့တာယာခဲ့ပါပြီအခုတော့ဒါတွေအလုံးကဘာတစ်ခုမှမဟုတ်ပါလားလို့ဆုံးချက်ချက်ချပြီးတော့ပိုင်ပိုင်နိုင်နိုင်သိလိုက်တာဒီဘာကိုမြင်သွားလို့ရှင်းသွားပြီနော်အဲ့တော့လမ်းလမ်းကဘယ်ထဲကြည့်တာပရိသတ်သမုပ္ပါဆက်ရက်ကိုကြည့်ရင်လည်းလမ်းလမ်းကောင်းလားကောင်းပါဘူးခင်ဗျအတိတ်ကသမုဒိယနဲ့မလာဘူးလားကောင်းပါဘူးခင်ဗျဒုက္ခနဲ့ကောအရင်မတည်ခဲ့ဘူးလားမတည်ပါဘူးခင်ဗျဒုက္ခနဲ့ရင်တည်ပြီးသမုဒိယနဲ့လာခဲ့တယ်ဩဒုက္ခကသိရခြင်းမှန်တရားသမုဒိယကဒုက္ခဖြစ်ကြောင်းမှန်တရားဒုက္ခနဲ့ရင်တည်ပြီးဒုက္ခဖြစ်ကြောင်းလုပ်ခဲ့ပါသည်အခုပစ္စုပ္ပန်မှာရတဲ့ခန္ဓာပါတိစ္ဆာဒုက္ခမရဘူးလားရတဲ့ဒုက္ခကိုမသိတဲ့အတွက်သမုဒိယနဲ့ပြန်မကြိုးစားဘူးလားဒါကြောင့်ပံပြန်ရမသိမြန်ရင်ပံပြန်ရဦးမယ်ဘယ်နေရာကောင်းချမ်းသာတယ်ချမ်းသာတယ်ဆိုဘယ်နေရာရှာလို့တွေ့မတွေ့ပါလားလို့စာလို့လက်ပတ်ပြီးပြသွားတဲ့အတိလေးကိုယနေ့ခန္ဓာမှာကြည့်ကြတော့လေဘယ်နေရာများကောင်းတာပါလဲမျက်လုံးမှာပေါ်တဲ့မြင်ခန္ဓာလဲဘာနဲ့ပါရုံနဲ့နားမှာကြားတဲ့အာယုံလဲပဲပြဒီရုံနဲ့နေပဲတခန္ဓာလုံးမှာနေရာနဲ့မှာလက်မပြဘူးလားပြရသမျှကလည်းပေါ်တဲ့နေရာကြည့်တော့တဲ့ပျောက်ပြဲပျောက်ပြဲပြီးတော့မိမိရဲ့ဉာဏ်အောက်မှာပဲရှင်းရှင်းလင်းလင်းပြသွားတာကဘာတစ်ခုမှမခိုင်မြဲပါလားလို့ပြက်ပြက်ပြက်ပြနေတဲ့တရားတွေဒီပင်တကူလုံးအနံ့ပြိုပြက်နေလို့နှိမ့်ဆက်နေတဲ့သဘောမပြင်းမြင်ဘူးလားအဲ့ဒီသဘောဒီပင်ကိုယ့်လိုကိုယ်ကြိုက်ဘာတစ်ခုပါလဲလို့ကြည့်လိုက်တော့လေဘာတစ်ခုမှမပါဒါကြောင့်အနိစ္စကောအမြင်မရှင်းဘူးလားဒုက္ခလည်းအမြင်ရှင်းလာရတယ်အနတ္တလည်းအမြင်ရှင်းအဲ့ဒီလိုအနိစ္စဒုက္ခအနတ္တအမြင်ရှင်းသွားတာကလာလန်းလေးကိုပမိုင်နိုင်မြင်သွားလို့အဲ့ဒီအမြင်လေးရပြီဆိုရင်ဒီပုဂ္ဂိုလ်ရဲ့သဏ္ဍာန်မှာပရိသင်္ခာဉာဏ်လေးဟာအားကောင်းနေလို့မဆိုသင့်ဘူးလားအဲ့ဒီပုဂ္ဂိုလ်ဒီစုဘရောမှာမစုတော့ပါရှေ့တက် level အတိကိန်းသွားပြီနောက်ဆုံး level အတိကိန်းသွားပြီဘေးပညာကိုသွားတော့ level အတိကိန်းသွားပြီဆိုတော့အမှုရာမရွေ့နေရာမရွေ့အချိန်မရွေ့မှမိမိရဲ့သဏ္ဍာန်ဉာဏ်ဥသိတဲ့အလုပ်လေးဟာပြောခဲ့ပါပြီဘယ်နေရာပေါ်ပေါ်ဖြစ်သွားတာသိမြန်ပါသည်သိတာကမှနေအောင်မေဒါကိုလည်းပဲမနေ့ကဥမာလေးကတနေ့ကုန်ချိတိတောက်ပူထားတဲ့အိုးထဲမှာရေစက်တစ်ပေါက်နှစ်ပေါက်သုံးပေါက်ချလိုက်တယ်လို့ဥမာပေးခဲ့ဘူးလားကဲရေစက်လေးကို30ချင်းချလိုက်တဲ့30 20 30ကျလာတဲ့သဘောလေးဟာနှီးနေတဲ့သဘောလေးကိုတွေ့ရမယ်ဖြတ်ဆုံးအိုးနဲ့ချီရောတွေ့ချီစီချလိုက်တော့ရှိလားရှိပါဘူးပျောက်ကိုပျောက်သွားတာနော်ပြက်သွားပျောက်သွားတာမလင်မြန်ဘူးလားကဲကြတာကမနေဘူးလားအခုလည်းပဲကိုယ်ခန္ဓာမှာပြနေတဲ့တရားတွေကိုသာယာခြင်းမရှိပါလားလို့မသိတော့အောင်ကိုအဝိဇ္ဇာဖုံးခဲ့တဲ့အတွက်သာယာပွဲထင်ခဲ့တာအခုတော့ကြည့်လိုက်ပါတဲ့ကြည့်လိုက်တယ်ကြည့်လိုက်တယ်မှာဘယ်နေရာကြည့်ကြည့်ပေါ်တဲ့တရားတွေကပေါ်တဲ့နေရာမှာဖြစ်သွားပြက်သွားအောင်အချိန်မကန်တော့ပဲအတွက်ကြောင့်မလို့ကိုယ်သိလိုက်တဲ့တတိလေးကမှနေနေသေးသည်မြင်လိုက်တဲ့အမြင်ပြည့်စုံသွားတဲ့သဘောတွေကလင်းမြန်လင်းမြန်နေပါလားလို့ပူလောင်လာတဲ့အိုးထဲမှာကြတဲ့ရေပောက်ပမာဥမာလေးပြီးပြီးတော့ရှင်းသွားတဲ့အတွက်ကြောင့်မို့ယနေ့ကိုယ်ခန္ဓာထဲမှာအဲ့ဒီအမြင်လေးရပြီဆိုရင်လာရလန်းသည်ဒုက္ခလားဒုက္ခလားချမ်းသာတဲ့အတွင်ပြလားဆင်းရဲတဲ့အတွင်ကိုထင်တာလားချမ်းသာတဲ့အတွင်မြူမြပါရဲ့လားအဲ့ဒီအမြင်လေးရပြီဆိုရင်မငြိမ်းချမ်းလားငြိမ်းချမ်းပါလားငြိမ်းချမ်းတာကအရိယာလေးလမ်းကိုရောက်သွားလို့ရှင်းသွားပြီလားအမြင်ကိုသိရမယ်လမ်းဒီဘယ်လမ်းသိရမယ်လာရလမ်းလေးသိလိုက်ပါ Enam diam leh.
ဘယ်လာရလန်းကဖြစ်တည်တာလားဖြစ်ပြီးပြတ်တာလားဖြစ်နေပါဘူး။တည်တဲ့ခံရလားပြက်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 နေတာလားဖြစ်နေပါဘူး။အဲ့ဒါကိုပင်အနိစ္စလို့ကမခေါ်ဘူးလားဒုက္ခအနတ္တလို့ကမခေါ်ဘူးလားဘာပဲမြင်မြင်ပြက်နေတာမြင်အနိစ္စမြင်သည်ပြက်နေတာမြင်ဒုက္ခမြင်သည်ပြက်နေတာမြင်အနတ္တမြင်တယ်ဆိုတော့လက္ခဏာကြီး၃ပါးစိုက်မသွားဘူးလားလက္ခဏာကြီး၃ပါးဆိုတာတခြားသဘောလားခန္ဓာသဘောလားအဲ့လက္ခဏာကြီး၃ပါးတည်ပင်ဘာသက်သာဟုတ်ဒါလေးကိုမြင်တဲ့ဉာဏ်ကကဲချုပ်လဲကတော့မသွားဘူးလားသူတွေကထိုးသေးလားဘာသက်သာသေးသွားသာတိပိလွတ်သွားပြီသရာပိတွေလွတ်သွားပြီမရဏပိတွေလွတ်သွားပြီသာတိဒုက္ခတွေရဲ့နေသမှုကလွတ်သွားပြီသရာနှုတ်သမှုလွတ်သွားပြီမရဏနေသမှုတွေလွတ်သွားပြီကဲဆက်ထုတ်ပြာသုံးမကြတဲ့ဆိုရဲခန္ဓာကြီးပေါ်သေးလားသင်းရတဲ့လမ်းကိုလည်းဆက်လျှောက်ပြာလူသေးလားသင်းရဟုတ်သမီးငြိမ်မငြိမ်နိဗ္ဗာန်ကိုဘာလို့ခေါ်နိဗ္ဗာန်လို့ခေါ်နိဗ္ဗာန်လို့ခေါ်သည်နိဗ္ဗာန်ဆိုတာကသစ္စာနဲ့ပြောရင်သစ္စာ၄ပါးကိုမဆိုင်ဘူးလားအေးသစ္စာ၄ပါးဆိုင်အောင်လို့ယနေ့တော်စင်များကိုလာရလမ်းလေးကိုပမယ်နိုင်မြင်သိအောင်ကြိုးစားကြည့်နိုင်ကြတော်တော်တော်ကောင်းဖြစ်ကြပါလေလို့တိုက်တွန်းရင်းပဲတရားပွဲကိုဆုံးသတ်ပါမယ်ဗောရိယပစ္စယောဒွိဒနောပုံညမင်္ဂလံပုံညဘာကံသုလပံတုပမောတံတုတရိဝကာနောင်မြင်မြတ်သာကြီးပါရမီကျူးသာလို့သည်ဣရန်ပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတပြန်ဟောကြား၍ပွန်များချင်းချံပမှန်ကျုပ်ကိုအာရုံရသည့်ကုသိုလ်ပုံညမင်္ဂလာသည်ဗောရိယသစ္စာလေးခိုင်တဲ့ခြင်းကိုပြန်ရင်စဖို့ထုတ်ကိုယံတံဗောရိညာဤပစ္စယောဥပန္နိတရားမိရ၍မုတ်ချရာကြောင့်ကောင်းမြတ်သောထောက်ပံ့သည်ဟောတူစင်စစ်မသွေဖြစ်ပါစေတည်းဣရန်ပုံညဘာကင်္စာဗုဒ္ဓဟောကြားတရားဒီသနာမြတ်ဩဝါကိုနာဂမတပြန်ဟောကြား၍ပွန်များချင်းချံပမှန်ချုပ်ကိုအာတောရတိကုသိုလ်ပုံညမင်္ဂလာဤပုဗ္ဗာကနှင့်သာရကိုလီသရေဝကအပမန္နိသမယဝိနည်းမဆောသရဏမင်းများတို့သည်သုလပန်တုရှင်လန်းကြီးမြေဝဘမုံစီသူတကဲ့သို့ပီတိငွေစိတ်မှထုံနေရဲ့အိဋ္ဌာယုံတွင်ထုလို့မှုကြီးလို့ကိုပိုင်နိုင်ကြပါသည်မည်သုလတာကိုစီကိုစီလုံကြီးလည်းအာလုံးများတို့ကိုမြည်၍ပမောတန်တုကိုစိတ်နှပြလူရေးစံနှင့်ပြေကားချွင်မွန်ကြပါသည်ဝါပမတန်တုလူပြေတမကနတ်ပြည်မှာဆက်သွဲလျက်အတဏေတမချင်းတော်ပြတဲ့ရင်ကပါတော်တတအောင်လျက်လန်းတောက်ပြင်းနေဝိမဝန္တပနာစုခါကပြုလျက်တာထုတံအောင်နမိတ်ဖြင့်အောင်ပိတ်သိသွန်နိုင်ကြပါစေကုန်တည်းပါရစီများအာလုံးရင်းဒီချိန်မှာစပြီးဘေးမျိုးရန်တွေတွေခင်းခင်းပတ်ပတ်ကြလို့စဉ်းစားမှမချမ်းသာတန်တာချိုးတွေကိုဆက်လုပ်ပြင်နေကြလို့အလိုရှိတဲ့တန်တဆောက်ပြရတဲ့စီပွားလာလာပတ်တွေလည်းအလိုရှင်းတော့တဲ့ဆောက်ပြရပြည့်စုံများပြီးဒီကွာဒီခန္ဓာမရှိမှပဲကိုယ့်ရဲ့လာရလမ်းရဲ့တစ်စက်ကလေးမှအကောင်းမပါဒုက္ခသက်သက်ဆင်းရဲခြင်းတွေကိုအမှန်တရားဉာဏ်လေးတွေကောင်းစွာသိပြီးတော့ဒီဉာဏ်ကပဲဒုက္ခသိတဲ့နိဗ္ဗာန်ကိုဒီဘဝဒီခန္ဓာမရှိမှပဲဉာဏ်ဉာဏ်လွယ်ကူစွာမျက်မှောက်ပြုသိနိုင်ကြတဲ့သရောစင်သရောကောင်းတွေဖြစ်ကြပါစေ။